တွေမှာတော်ရတဲ့ဇကားတွေထဲမှာဘယ်လိုကုစားရှင်းရှားရမလဲဘယ်ချိန်မှဆွေးရမလဲဆိုတဲ့အချက်တွေတထင်တချောင်းပါပေးထားတယ်သူကဘယ်လိုရင်းဝင်ခေါ်ရတာလဲမိမလေးတယောက်ယူဖို့ရင်းလားသူတို့မိမလေးကြည့်ကဲခလေးလာအောင်ဟင်ကြည့်ကြည့်လိုက်ရထားနဲ့လာမယ်လည်းမပြောလင်မြန်နဲ့လာမယ်ဆိုတာလည်းမကြားဘာလဲအခုကားနေပဲလားမင်းအဲ့ဒီအဝင်ကြောင်းနဲ့စိတ်ကိုဖြုတ်လို့မရဘူးပြောထားမှာကွာရှင်းရလဲမစော့လဲမကမြော့နဲ့ပေါ့သူများအတင်ပြောလို့ကုန်တဲ့ခါကျတော့ကိုယ့်ယောက်ျားအတင်ကိုပြောတယ်မင်းငါ့အဆက်ခွဲပေါ့များလာပြီကွာအဆက်ခွဲပေါ့များလာပြီဒီကောင်မောင်လောင်းကစားကိစ္စနဲ့ပတ်သက်လို့မကျင်တာကြားလာအိုးအတင်းကြီးကလေးဖဲရတာပဲမြဲတမ်းပြစ်သေးနေတာဟာဒီကောင်ကလေးမလေးအိုးထုတ်ကလေးတစ်လုံးနောက်ထပ်ဆောင်းတော့အောင်ဟာဒီတန်တန်ဖြတ်တန်ကြီးတက်ဆဲစကားကိုသိတယ်မလားသိပါတယ်အော်ရှင်းတော့လက်ဆွဲတော့ရိုက်ခဲ့ပေါ့ဒီတော့ရှင်းလက်ဆွဲတော့လေကျုပ်ကဟောက်တလို့ရိုက်တယ်လူလင်မယားရင်ရောက်တဲ့ကျုပ်တို့ကိုနှိမ့်ဆက်တယ်သူတို့ချင်းကြတော့လက်ဖျားနဲ့တော့မတူစားနဲ့ကိုယ်ကာနိုင်လုံးနာကိုကြည့်ပမာမာလေးကပမာနဲ့မတူတော့ဟင်အကိုဦးမျက်စိထဲမှာတော့လေတမျိုးမြင်ချင်းနေတယ်ကဲပါနောက်ဒီလိုမွေးပြီးရောပေါ့နေပါဦးခုနကရှာမဲရှာမဲလို့ပြောတာဘာရှာမှလဲစစ်ပြောပါအောင်ချစ်သူအလေးကျင်တဲ့ဟာတက်နာဟောပို့ဘူးဟိုရှင်ရှာမလို့ပေါ့လေဟုတ်လားဒီကစန္ဒာဆိုရယ်ရံကမာလို့ဖေနာတော်ထားမှလဲအကိုဟဲ့စန္ဒာလဲဟာမိမနဲ့ယောက်ျားချစ်ကြယုံကလေးနဲ့ဖူးစာပဲဖြစ်ကြရောလားအကျင်လေးများဖြစ်ကြရောလားမချစ်ဖဲနဲ့ရောဖြစ်ကြရောလားမချစ်ဖဲနဲ့တော့မကောင်းဘူးပေါ့ချစ်မှဖူးစာရှင်ဖြစ်တင်တာပေါ့ဒါပေမဲ့ချစ်ုံနဲ့မပြီးသေးဘူးမိမဆိုလဲမရာကောင်းအရေးချင်းရှိမှယောက်ျားဆိုလဲလင်သားကောင်းအရေးချင်းရှိမမကြီးอ่ะကိုကြီးကြီးငါသားလေးခုတည်းဆွမ်းရှာနေမှာတေချာကိုလို့ပြုံးနေကြည့်နေတာရောဖြစ်နိုင်မလားဖြစ်နိုင်ပါဘူးခေပြာသူမသေးခင်မှာအကိုတွေကိုမှားတော့တဲ့စကားတွေထဲမှာဘယ်လိုကုစားရှင်ရှားရမလဲဘယ်ချိန်မှဆွမ်းရမလဲဆိုတဲ့အချက်တွေတထင်တရှားပါပေးထားတယ်ဟင်အကိုကအကိုတွေရှိတယ်ဟာစန္ဒာကနောက်မှပြောင်းလာတာဟုတ်ကွာအကိုတို့ကဒီမှာမွေးတဲ့ကနေလာတာဆိုတော့ဒီကလူတွေကအကိုမှအကို6ယောက်ရှိတယ်ဆိုတော့အားလုံးသိကြတယ်။အကြီး6ယောက်ကရန်ကုန်မှာအိမ်အောင်ရသားကြနေကြတယ်။ခုနကချင်းဆိုတာဘာကြောင့်လဲဆိုလို့ရှိရင်ဟောဟူကစား6ဆောင်သူတို့စီကတပြိုင်တည်းရောက်လို့စားရည်လေးမှာပါတယ်လေ။မ
ဘာမဘောကွာထူးစားရှင်ရွေးဖို့အချိန်တော်ကြီးတဲ့အဲ့ဒါကြောင့်ဟိုရန်ကုန်ကိုကွင်းစင်ပြီးလေ့လာတမှုပြရမယ်တဲ့ရုပ်ပြန်ဘူးထူးစားရှင်ဆိုရင်ဟောဒီကစန္ဒားဆိုရန်ကမာလေးတို့စန္ဒားကြီးကိုအချက်လက်တွေရှာပေးဖို့ပါကွာရှာဖို့ပါအချက်လက်တွေဟွန်းငါမရှိပါဘူးနားရှင်အောင်တက်တေတာရကတပ်ဖို့ဒီနေ့ပြ ကိုပါမယ်ကိုင်းနေမလားနီလေးတူစားရှင်ရွေးဖို့ချိန်တော်ကြီးတဲ့အမေသူကလည်းရွေးရတယ်ရှိတယ်ဆန္ဒကြီးဟုတ်တော့ ကိုကူစားမောင်ွယ်ဒီပြင်ကြီးမှလည်းအလှူရှိတဲ့အဲ့ဒါလေးလက်ဝတ်စားပါလိမ့်မှားစမ်းမအောင်အရင်ကနေမတူတာပေါ့ဟုတ်ရတယ်ရတယ်နောက်လည်းပြန်ပြီးပြရမယ်အေးအခုတကားလှည့်ထားတာလေးလက်ခဏနေပါအောင်နော်ဘယ်ခံပြောရလားမရှိတော့တောင်းလည်းပြန်ပေးမှာမဟုတ်ပဲတောင်းပြောအောင်ဆိုတာကိုကွယ်တစ္ဆက်တမန်ကနောက်ထပ်အစ်ဖွင့်နဲ့ကပီးဆိုင်ကမကြည့်တင်ရဲ့လူပေါ့သူရဲ့ကိတ္တိမသားကိုရှင်ပြပြ
င်းပါရှင်ဟိုအရင်မန္တလေးနေอยู่ကလားမောင်မတို့အများကားနားထားတော့ပါလေကားသမားတယောက်နဲ့တူတူရတယ်သားတဲ့နောက်မှအရှိမင်းစားတယ်လုံထားလားအဲ့ဒီမင်းမကြီးလေခတ်ရှုပ်ရှုပ်ပါအခုတော့တူတူစရိုက်တွေပြေးပါစီတော့လို့လူကြီးတိုင်ပြေးနေတာဖြစ်မှာပေါ့ဆန္ဒကတေးလေးတရင်မရင်စုံတာဟုတ်အိုးခုအဖေဒီအမေကအစိုးရအရာရှိရနေပြင်ဆင်ယူပြီးအကြသေးရင်ကဒီမှာခြံလာလုံးနေကြပြီမေတို့ဒီအရက်ဒေသရဲ့အကြောင်းကိုကျွမ်းကျင်းကျင်ညာနှစ်နှစ်ဆက်ဆက်သိထားမှတုံယုံကြမယ်မို့လားဒါကြောင့်စန္ဒတော်ကကဲခုတော့လေအင်းစန္ဒတော်ဟောဘာလဲငါကောက်ကြရေခေါ်ရေပောက်ကြီးနားပြီးဘယ်လိုလုပ်ကြလဲဘယ်လိုလုပ်ရမှာလဲဆန္ဒနဲ့ခြံနဲ့စပြီးအလုတ်ကင်းကင်ရင်လုံလားဆိုပြီးနှားမိတာပေါ့ရောက်စားတာမဟုတ်အေးရောက်မစားလို့တော်သေးတာပေါ့ဒီပစ္စည်းတွေနှားပြီးတော့လေကိုဘယောက်ကိုပြစ်တာဒီဘယောက်ကိုပြစ်တာလဲနားမှာမနေနှင်းတော့လိုက်စားပြီးယူခဲ့တယ်သိလားအမလေးတညလေးတည်းတော့ရှင်းပစ္စည်းတန်ကြီးတက်ပြီးကျွေမသွားပါဘူးနှမြောင်းနေအေးစီကားမရှိတဲ့လူကိုလေပစ္စည်းဘယ်သူမှမငှားဘူးမှတ်တာမငှားရင်လည်းမှားရင်ကိုကဘဝင်ရှင်းကိုဖွက်တယ်လို့တော့သိသေးတယ်ခါရခင်လို့ဂူညီတောင်းမရအောင်ခါရချစ်ချစ်နေတာဒီပါအေးပါငင်ကပဲပစ္စည်းငါသေးပြီးတော့ငင်ကပဲစိတ်ဆူပါလေဟဲ့တပ်ပုံအဲကမေးပါလားခုဆိုင်ရှင်မျိုးပါလားယင်အဲတောက်တိတောက်တယ်ကို့ကိုပုံနေပြမလို့ဟုတ်လားအကြီးဆုံးကိုသူကဝင်းထူးတဲ့သတင်းစာဆရာဟမ်မဆန္ဒနာမည်ကြီးအောင်သတင်းစာတွေထည့်ခိုင်းမှာဟောဒါဒုတိယအကိုဝင်းမျိုးတဲ့မျိုးဟုတ်တယ်ဝင်းမျိုးအကြီးဆရာဟမ်ဆန္ဒပုံဆက်လိုက်ပုံဆက်ခိုင်းမယ်ဟုတ်လားလေဟမ်ဟာနော်သူကအဟိုကဝင်းထူးရဲ့ဝင်းမျိုးရဲ့ဆိုရင်သူကဝင်းနူးဖြစ်ရတယ်။ဟုတ်ဟုတ်ပါဘူးဝင်းနိုင်မှာ။တူးလိုက်လား။တူးတာပေါ့ညီကိုတွေပါ။ဒါမှလို့စိတ်နေသဘောထားအနေထိုင်ချင်းမတူဘူး။အင်း။ဘာလဲသူက။ဆိုင်ရေးဆရာ။ထုတ်ပတ်ဒီရေးခိုင်းမယ်။ဟုတ်ထုတ်ပတ်ဒီရေးတော့နော်။ကောင်းပါပြီ။ရကောင်းပါပြီ။ဟော။သူကတော့ဝင်းခိုင်းနဲ့။ဝင်းနှုတ်စေးဆိုင်တော်တော်နဲ့မသွားလို့ဝင်းခိုင်း။အေး။အာမထုတ်နိုင်လေ။အဲ့ဒါသူကသပင်းဆရာကသပင်းပညာရှင်ဇတ်ဆရာ။အကားတော်သိနေဘူး။သိမြပါလေ။ဟောဒီမှာ။ဟမ်။ရှင်ဒါရိုက်တာဝင်းလိုက်ရုပ်ရှင်ဆိုကြောက်ပါရဲ့ဟာဟောတာကဝင်းမြတ်တဲ့ဘာလို့လဲဂီတဆရာဟာစတီဒီယိုလေးတဘုံနှုတ်လိုက်တော့ထက်လိုက်ချင်းနဲ့ဩကောင်းပါလေကောင်းပါလေဒီလောက်တောင်ဘလစ်ဘလစ်ပြောတတ်တယ်လူကလေဘလို့ရှိတာတချင်တော့သဘောကောင်းဘာလဲငုံနေဝင်းထူးရဲ့ဝင်းမြူးရဲ့ဝင်းနိုင်ရဲ့ဝင်းခိုင်ရဲ့ဝင်းလက်ကဲဝင်းမြတ်အငယ်ဆုံးပို့ကြတော့ဘာဖြစ်လို့ဝင်းဦးဖြစ်နေရဟာပမာစကောမရှိတယ်မလားနောက်မှမွေမောင်ဦးတဲ့နေပါအောင်သူတို့ကဘာဖြစ်လို့ရန်ကုန်ခေါ်ရတာလဲမိမလေးတယောက်ယူဖို့ရင်းများသူတို့မိမလေးကိုကြည့်ပြီးကဲခလေးလာအောင်မယ်ဟင်ကြည့်ကြလိုက်တာဟောဟောစာရီဖိုးဖတ်ပြီမလားဟုတ်လားဟင်းတစောင်းနဲ့ပါမထူးပါဘူးအဆောင်တိုင်းဒီသဘောကြီးရထားတာပဲဩဘဘပြုံဖြီးပြီးရဲ့ဩဝါရလေးပေါ့ဟုတ်လားအေးဟုတ်တယ်ဖေဖေမသေးခင်ကညီကိုတွေအားလုံးကိုမှားလိုက်ဒါဒီတောင်ကကြော်နိုင်မှမထင်လို့မင်းတို့အားလုံးကိုခေါ်လိုက်တာပဲ
မင်းတို့ရဲ့ညီငယ်ဆုံးလို့ငါသိမချဘူးဆိုတော့မင်းတို့သိတယ်မလားသိပါတယ်တပည့်ဒါအတွက်စိတ်မပူပါနဲ့ကျွန်တော်တောင်းတာကြီးယူကျွန်တော်ညီလေးကိုချစ်တယ်ဆောင်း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 ချစ်တာတော့အားလုံးပဲညီတယောက်ထဲကိုတပည့်စိတ်ဆန္ဒနဲ့ကန့်ညီတော့တာအေးကြီးတယ်ညီချပါဘူးညီလေးကကလေးမှမဟုတ်တော့ပဲတောင်းချင်းဆိုရင်လည်းညီလေးရဲ့လူတော်ရှိတဲ့ဒီနေ့ဘုရားဝိုင်းအောင်ကြမ်းမပြီးမှဖြစ်နေတော့မကြသေးပဲတယောက်ထဲနေတယ်ဆိုတော့ညီချင်းကိုညီတော်တော့ဩဇာပေးနေတယ်ညီတော်ကပြစ်ထားလို့မရဘူးဦးတော်၆ခုတော့မှာတော့လည်းမခံနိုင်ဘူးဒါမှမဟုတ်ပြစ်ထားလို့တော့မဖြစ်ဘူးကျေပြောတာဘယ်သူကပြစ်ထားမှာလဲ။အေးဘယ်သူကဦးနော်ချောင်းလုံးပါ။မင်းတို့စကားပြောရင်ကြည့်ပြောကြပါ။ကြည့်ပြောနေတာပါပဲ။ကြည့်ပြောလဲဒီစကားပါပဲ။စကားရောကျဆန်းတိတ်ကျဆန်းငါမသေးသေးဘူး။အချင်းချင်းမဟုတ်တာတွေပေါ်ပြတ်တော့လကောင်းစိတ်တွေပေါ်လာမွေးလာကြပြီမလား။ဟဲ့။စေတနာချင်းပြန်ရင်ဝေဒနာကြီးပဲနောက်ဆုံးမှာဖတ်တင်ကြိုက်တတ်တယ်ကွာ။မင်းတို့ကဘလောက်ပဲစေတနာရှိရှိမင်းတို့ရဲ့မိမတွေကတီဗီမှာဖြစ်တာဘာနဲ့လဲကွာဟမ်ဒါတော့စိတ်ချပြီကျွန်တော်မိမအရာရာမှာမင်းမကောင်းပြီးသားသေးတယ်တို့မိမလည်းသူ့မတူပါပဲကွာတို့မိမကြတော့ကလေးကချင်းမလို့လားကွာခိုင်းတာနိုင်တာလည်းမဟုတ်ကြပါနဲ့တက်တည်ပြမတရားမကိစ္စပဲကွာကိုယ်ရဲကကြွားတန်ရရန်ဖြစ်အောင်ကြည့်တော့မှာဒါပဲတို့အရှိကိုအရှိကိုအရှိတိုင်းတော့ပြောရမှာပဲအမေချင်းမအဖေချင်းမတွေမှာကျွန်တော်မိမကလောက်ကလေးမှာလည်းဆိုတာအမေရကင်ဒီနဲ့နှိုင်းတာလို့ဆိုရင်ရိုးနေပါပြီညာတို့ကြပါတော့ကိုတို့ကအဲ့ဒါလိုညင်းနေကြတာနဲ့ဒီအသက်မြန်မြန်ထွက်တော့အောင်ပြန်ဆော့ရမှာပဲကျွန်တော်တည်တာတည်လိုက်ချင်တယ်တိတ်မကငါကွာဒါပေမဲ့မင်းကိုငါစိတ်ချတော့ချင်မင်းမိမမြန်မြန်ယူရမယ်ငါပြီးတာနဲ့မြန်မြန်ယူရကျွေးလေမင်းကိုရဲ့မိမတွေကိုအရေးချင်းရှိတယ်လဲဆိုတာသွားပြီးတော့သူတို့တဲ့ตาတဲ့မိမကိုရှာရွေးယူပေါ်ကွာဟဲ့ကောင်မင်းတို့ရဲ့မိမတွေမှာဘလို့အရေးချင်းရှိတယ်လဲဆိုတာပြောပြတယ်ဝေမျိုးဝါစားပြောကျွန်တော်မိမအဖက်ဖက်ကဒုဒနာနဲ့ပြည်စုံပြီးအမြင်ကျဲတဲ့ပြန်တော့ကြည့်ပါတယ်တကယ်ကျွန်တော်မိမကတော့စကားနဲ့ပြီးအေးအေးနေတာပါလေငွေကြေးသုံးပုံသွဲပုံမှာစနစ်ကြုံကတော့ကျွန်တော်မိမပဲဖြစ်ကျွန်တော်မိမတိကျပြသတဲ့နေရာမှာနှစ်ယောက်မရှိပါဘူးလေကျွန်တော်မိမကတော့အများအားလုံးနဲ့လက်နဲ့ပြမပြပဲနဲ့အိမ်ငွေကိစ္စဘာကြီးရမှာတက်တက်ကြောကြောနေတတ်ပါတယ်ကျွန်တော်မိမကတော့ဒီလိုလေးနေပြီးကိုယ့်ကိုယ်ကိုနှိမ်ချတတ်တဲ့သူကြောက်ပါဘူးကိုမိမကတော့ကောင်းကြီးပြောကြတာပဲကွာဒါရင်မရဘူးကိုယ်တိုင်ကွင်းစင်းလိလာကြားလာတာလေဟုတ်ကဲ့ကျွန်တော်ဖိဖိစကားကိုညီဝမချနားထောင်ပါဖိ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 မတည်သေးပါဘူးဒီသင်ပြုံးပြုံးလေးတည်မယ်လို့ကျွန်တော်ပြောဦးတယ်အေးဟုတ်တယ်မတည်သေးဘူးကွာမင်းတို့ကမှားစရာရှိတယ်ตาอถุยลิเล็ดถัดตะนี่มามินุอาลงตุไปมาชิอ่ะจ้าล่ะโอ้พี่ตีด้วยพี่พี่ตีด้วยพี่ปิ้งเลยเราจี้อ่ะมินุกระดิไปแล้วตัวจ้าปิ้งน่ะนะเสร็จมั้ยเนาะเสร็จล่ะพี่ๆเกลุซานาปูรู้ไม่มีไงกระเน่ลงเลยကောင်းနိုင်လေကိုပြစ်တယ်ကိုပြင်ပေါ့မဲဒီကဘာပြစ်ရှိလို့လဲဘာပြစ်ရှိလို့လဲပြောမလားပြောဆန္ဒဆက်စုတတ်တယ်သူများအကြောင်းကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအင်မတန်သိကျင်တယ်ပြီးတော့ရန်တွေ့ကောင်းတယ်ငုပ်ပြီးကောင်းရှားပါကက်ကက်ကိုလမ်းလို့နောက်ပြီးတော့အတုံးလဲဖွာသေးတယ်မြောက်ပင်ပေးပြီးတော့ကပ်ပေါင်းလို့ရှိရင်ဘဲလိုက်တာကြီးပဲဟန်ဆောင်ပန်းဆောင်လည်းများသေးတယ်သူများလှလို့ရှိရင်အဲ့ဒါလိုစိတ်ထဲကနှိုင်းရှင်ကြည်လေးလေးရင်းနေရိုင်းနေဆိုတာသိရလေးလေးပဲသူလေးကတေးတေးလေးပမုန်ညာအကြီးကြီးဟောက်ယူဆိုတယ်ပြီးတော့ဘာမှမဆိုကလနာမတက်စိစက်ပြကြမှုကလည်းမရှိဘူးအိုးဒီပြင်တေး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 လေးလေးအများကြီးရှိသေးတယ်အဲ့ဒါတွေကအကိုဦးကိုချစ်လို့သူဘာလို့လို့တည်ချင်လို့ဆက်စုမိတာပါမဟုတ်မခံအမှန်တရားဘက်ကပြောတတ်တာကိုလည်းရန်တွေ့တယ်လို့မပြောပါနဲ့နောက်ပြီးတော့စေစနာရှိလို့ပေးကမ်းတဲ့နယ်လို့ပေးကမ်းတာကလည်းတုံးဖွာတာမှမဟုတ်ပဲနောက်ပြီးဟာပန်ထုတ်တယ်ဆိုတာကလည်းရှင်းရှင်းလေး
กูจะตุ้มยาสีแกล้าบ้าเจนี่โน้ชิติมล่ะเอาสุราเลยเต็นซ่าสุราเบ็ดเต็นท่าบ้ามเลยดาวเว้ยเปียกว่าล่ะลูกตัวชิลล์ว่าองซ่าองซ่าไหนกูว่าเลยชิลล์เปียกว่าเลยเดี๋ยวกูจะตัวบัดว่าเปียกยังไงมาเลยเปียกก็บัดว่าพิเศษยังไงเลยไอ้ที่พิเศษกูป้าเปียกสีชิลล์มีล้านช้ามาบ่ ไอ้นี่ล่ะด้วยกูเลยกูยังไม่ตัวมาหรอกไม่ยืดตัวอยู่เลยล่ะมาเฮ้ยเปียงนะเจ้านะเปียงนะไม่เปียงนะแม่มองเหรออ๋อจะมีอะไรสิได้เมื่อวานจะมาบีเอาไม่ได้ล่ะเราดูที่เดินน้องจ้าแม่สิจะน้องกูได้เองไล่บุกลุกแบบนี้ดีกว่าอย่าชี้ยามยืดเลยอู้ดูว่าเราไม่เว้นอย่าอ้างกูเชื่อป่ะนั่นอาจารย์ลุยสิเนี่ยเห็นน้องเชื่อสายอ่ะเอาล่ะอย่าสาพี่พี่นี่เลยสาพี่พี่น้าสาเนี่ยเนาะ เปลี่ยนอะไรบ้างกูเนี่ยโอเคจนเอาเน็ตเชียร์ยังหูพีทำลุซีเซนที่ไปกันเนี่ยอากิซาตัวมาซีไว้ละจนเอากูมีอันเนี่ยมาดูแลจ้าลุตัวดูมลุบักเนี่ยเอ็งเนี่ยเชียร์ด้วยดอลลี่ป้ามามาปุ่งเนี่ยเอ็งอาจจะไปดูย้อนตอนเนี่ยต้องมีดูย้อนลาบีสาวเช้าทำเองเข้าละจะดูว่าไปกันเนี่ยแค่นั้นแหละต้องมีก็มองเอ็งวิ่งเล่นไปไม่สุดปุ๊บเอาเจี๊ยละไม่ต้องเชียร์ด้วยเลย แกตัวนี้ว่าจะสุดแกว่าปอว่าจะชิดอะไรตัวปอลองไล่ชินเลยลองไล่ชินนี่เลยตัวรู้ดีเด็ดดอลลี่ ท้องฟ้าเสียงเดียวอันนี้เนี่ยชัดเจนเลยไงก็ขังไงยี่ปีบ้างไหมลูกอาม่าขังบัวเต้มาเลยได้กี่สาเหตุกูจะเนี่ยผมไม่มาปงทูบีเยลูกขนาดจะตานำหูเบาเสียเลยแต่พี่เบียร์จะตานำร้องกูจะเนี่ยไอ้ลูกยี่อ่ะผมไม่มาไปจับบีดอกปัญญาโมยพี่พี่เอร้องเนี่ยท้าเสียเลยปัญญาโมโอเคปัญญาสุดจะนั่งรู้จักกูเสียอันนี้ปีดูปั้นเสียปัญญาเปล่าละกูจะเนี่ยโอเคเลยมาเอง ปัญญาอะไรตัวเองใช่ไหมผมไม่อะไรตัวเองใช่ไหมสุดหรอตู้ไปดาวิวีเยี่ยงปองเต้เป็นปุ๋ยคู่ยองซาเอ๊ะอะไรยองซาล่ะกูเปล่าเสียยองซาล่ะทีนี้ยามาเสียก็ร้องเนี่ยจะร้องเนี่ยหรอแต่พอได้ยินท่านทุกท่านยามาไปมาไล่ดีเสียก็ยังมาไล่ดีเราพี่รออะไรดูเสียเสียยักษ์เว็บพายามงวยยายามงวยโซโซพี่รอจะเอาเสียเสียไปด้วยเทียเทียเนี่ยเสียพี่รอเปล่าเราอันนี้อาจจะ ยักษ์ก็จะดูสิไม่งั้นจะมีเบี้ยวที่เดียวใช่ไหมเอ้ยอะไรกูเว้ยเรื่องอะไรแท้จริงปีบุกูเช่นนี้เบี้ยวเลี้ยงเบี้ยวเลยเบี้ยวกี่สาเหตุยาเอริโร่เขมรโรจินนับถัดตัวอีกปีรอดูได้สนุนเลยจ้าบ้ายา
ကျွန်တော်ကတော့ဒူးမတိုက်ချင်တော့ဘူးဆရာဘာပဲရဲလိုက်ချင်တော့လေအာကိုကျော်နိုင်ရဲမဟုတ်တာဗျာဆရာမသိပါဘူးဆရာရဲကျွန်တော်သွားဆွေးနေတဲ့အခါဆဲလိုက်ဆိုလိုက်တာမခံနိုင်အောင်ပဲကျွန်တော်ကပြန်ဆဲရင်လည်းကျွန်တော်ပဲအမှုပတ်မှာဆရာအထူးပါဦးခိုးလူကြီးကခုပြောင်းဆဲတယ်ခင်ဗျားကကျွန်တော်တို့ကိုလင်းလင်းမာမာဆဲတယ်မဟုတ်လားလေလေမမဆဲနီးလေးပါလေးရှိနေမျှစားမအောင်ရှင်ဩမင်းတို့အကြောင်းမသိဘဲနဲ့ငါလောက်ကြံဆဲတယ်ထင်လို့လားငါပြောရမလားမင်းကဂီတာသမားတွေသပင်းရှည်တွေကိုကောင်းဆောင်ပြီးအရက်ထဲမှာတီးဝိုင်းဖွဲ့ထားတာငါမသိဘဲနေပါမလားကွာမင်းတို့ကြားပြအောင်ဖွဲ့ဖို့ကြားညာကြားညာနဲ့မြင်သူတို့ရဲ့သိုးတန်တီးတန်တွေကိုကြားရရင်ထထပညာလွန်းလို့ကြားပြအောင်ဖွဲ့လို့ခေါ်တာပါခင်ဗျာအဲ့ဒီကြားပြအောင်ဖွဲ့ကိုခင်ဗျာဘာဖြစ်လို့ကလော်ဆဲနေရလဲဟိုလူကြီးကိုလည်းဆဲတယ်ပြောတယ်အခုကိုကျော်နေရလဲအဆဲတန်တာပဲလားကြံကြံဖာမှာမဟုတ်ပါဘူးဆရာရဲ့ဒီကမင်းငါ့ကိုထောက်ခံမယ်ဆိုပြီးတော့အိတ်ခါချနေတာဟမ်သိကြပါလေဆိုမှနည်းလေရှင်းနေလိုက်တာဟုတ်ကဲ့မကြီးပြောပါမယ်ဒီမှာကိုကျော်နေခင်ဗျကျွန်တော်တို့စိုးနေတဲ့တခြင်းတွေရတာဟေးမင်းတို့ရတာတဲ့ငါကပိုးရတယ်ဘယ်နဲ့ဗျာတနေလုံးတညာလုံးတဒုံလုံးတတင်းနေနဲ့အော်ဆုံနေလိုက်ကြတယ်မရချင်မှအဆုံးပေါ့ကွာကဲဒါပြန်နောက်ဆုံးတော့တခြင်းမြစ်တာဖို့လေရတာမြစ်တာဖို့ဟုတ်ပါဒီမှာမင်းတို့ကလေအမားတခြင်းကြတော့ဘူလာနဲ့ဆိုတယ်ငါဖြားတက်တဲ့အတိုင်းပဲဟာဘူတခြင်းကြတော့ဘမားငါပြီးတာနဲ့ဆိုတယ်မြင်းအောင်စမ်းမြန်းနဲ့လိုက်တီးနဲ့ရနေပြီကိုကျော်နိုင်ရဲ့ကဲကိုကျော်နိုင်ဆိုတော့ချမ်းသာပါစေချမ်းသာပါစေနေစဉ်ရိုကျိုးရှိခိုးပါလေချမ်းသာပါစေဒီမှာကိုကျော်နိုင်ခမဲခိုင်းစုံနေကြနေစုံမပေါ့ငါပဲလို့ပြေပါစေမနာတွေချမ်းသာပါစေအမျိုးရုပ်တွေချမ်းသာပါစေကာလနာတိုက်သိချမ်းသာပါစေအင်္ဂါကတည်းကတောင်းရလုံးလုံးသူတို့ကိုဒေါသဖြစ်ပြီးနောက်ဆိုတာပါကွာဒီမှာဆရာကျွန်တော်တို့ကဂီတကိုချစ်လို့လိုက်စားနေတာကိုအပြည့်သမားလေးရေးဆိုပြီးတည်ယူခံဆွဆွနေတာကိုလည်းရေးပေးပါဦးဆရာအဲ့ဒါခက်တယ်ဗျညတာတင့်တင့်တဲ့အကြောင်းအရာဖြစ်ရမယ်ပြီးတော့တိုင်းပြည်နဲ့အဝမ်းဆက်ဆိုင်တဲ့ကိစ္စလည်းဖြစ်မှာဘယ်လိုဟာမျိုးသာကျွန်တော်တို့ကကျွန်တော်ဓမ္မထိတ်ထန်ကြကြရှင်းပြပါရစေဆရာကျွန်တော်ကလည်းကျွန်တော်တို့ကိုမျက်မှန်စင်းကြီးနဲ့တတ်မကြည့်ဘူးဆောရကတက်ချင်ပါလေဆရာဒါနဲ့ပဲလိုင်းကိစ္စပြီးတော့မှမဟုတ်ဘူးကဲပါမောင်ရေဒီလိုကိစ္စမျိုးလေးတွေဟိုနားဒီနားမှာဖြစ်တတ်တဲ့ဆိုတဲ့အကြောင်းသူတို့ကိုဥပမာထားပြီးရေးပစ်လိုက်ပါထားနဲ့လာမယ်လည်းမပြောလင်းမြန်နဲ့လာမယ်ဆိုတာလည်းမကြားဘာလဲအခုကားနဲ့ပဲလာအေးကားနဲ့ပဲဖြစ်ရမှာပေါ့ကွာကျွန်တော်အစိုးရတဲ့ဟာတက်လာမလို့မှမြင်အောက်မှာကားတွေမြင်တော့ဧည့်သည်တွေရှိမှာပဲဆိုပြီးတော့ခဏစောင့်နေတာမင်းနဲ့ကွာညီကိုချင်းအားနာတယ်လို့မင်းကိုကြီးကတရင်စားဆရာဆိုတော့အိမ်ငူးကတ်တယ်ဘူးမရှိဘူးမမမြင်မှာအဖော်လို့နေရတယ်အတော်ပဲငါမောင်လေးနဲ့တောင်းပြောင်းတွေ့လာတယ်ပြောပြီးရေးချရမှာမောင်လေးတို့ညီကိုတယောက်ဒီမှာစကားပြောနေကြအောင်နော်ဟုတ်ကဲ့မမကြီးအထက်ကိုခဏသွားလိုက်အောင်ငါကောင်ကြီးတဲဝလို့လှလို့ခံညာလို့ပါလားကွာဟမ်မင်းတို့မိမပေးသားမယ်ကွာဒီတိုင်းထားလို့မဖြစ်ဘူးကျွန်တော်မှကျွန်တော်ရွေးယူမှာပေါ့ကိုသူကကြလားညီလေးเอซีตัวตะกะเปียวเนาะนี่ญีเล่ตัวเอเล่บาลิเผาะแก่บ่าวกว่าเต้ตอกจ๋าน้องเล่ม้าขึ้นดีอูเนาะน้าถ่า
ွားတာလေအရှိန်ကိုပြတ်သွားတာပဲအေးရဘလိပလိချစ်တဲ့ကြောင့်ပြောစမ်းမအောင်ပြောပါမယ်မြင့်ရပြောချင်လုံလုံကိုတမင်လာခင်တာပြောရင်းနဲ့စကားကဘယ်နှရောက်သွားပါလိမ့်ဩဟိုအစီလျှော့တဲ့ဆက်အကြောင်းလေအာသူကလည်းအစီပိတ်ပြီးဘာပြောနေတာသူများအစီလျှော့ပဲမယ်ဆိုတော့ဖလို့ရင်စရာကောင်းတယ်နော်နင်းလေနော်ချစ်စရာဒီကမင်းသူ့ကိုလေ့လာတယ်ဆိုတာ तू သိပေမဲ့စာနေပွဲစစ်တယ်လို့တော့မလုပ်နိုင်ကြဘူးအာကိုသူကကြမ်းကြမ်းမှမှကျွန်တော်နားလည်ပါလေ။ဟုတ်ပါမယ်။ညေညေညေညီလေးရေမို့ချိုးဆက်ပြအစ်တေညနေတော့ဘာအစ်တေလုပေးသားမှမမြင်။မောင်လေးလာမယ်ဆိုတော့ကြားကလေးကလည်းရေချိုးကနေမှအားလုံးအစင်းနဲ့လုပ်ပြီးပြီရှင်။မောင်လေးခဏလေးနော်ခဏလေး။ကိုသူရင်ကလူစားနေတီးသေးလား။အရင်ကစမ်းနေရနှိမ့်ခဲ့တဲ့လက်ကအခုတော့လက်နှိမ့်စပယ်နှိမ့်နေရတာပေါ့ပါ။ဒါပေမဲ့ကားလေးညမမင်းပြောလိုက်ရတာအားလို့ညုံခောက်ကိတ်ရတာပြောတော့ပြောတာနော်ညမမင်းမောင်လေးတို့ညီကိုနှစ်ယောက်ထမင်းစားပြီးလို့ရှိရင်အဲကားနဲ့အတထိုင်မှာသွားပြီးထမင်းလုံးစီပြီးရအောင်ဆိုတာတယောက်အကြိုက်ကိုတယောက်လိုက်ပြီးတော့အလိုက်တင်လျားတဲ့နေရာမှာကောင်းတာတို့ယောက်ျားတွေကအပြင်ဘက်လောကမှာသာရှေ့ဆောင်မာမာကောင်းတော်ကြီးများလို့နေခြင်းပင်မဲ့အိမ်မှာကျတော့ကလေးလေးတွေလို့နေခြင်းတာကွာအယူရခံနေတယ်လို့ပြောပါကူသူကအေးပေါ်ကမင်းမှတော့မြင်တဲ့အတိုင်းပဲအကိုကိုလူလေးသေးမရှိပြူးစုတဲ့အပြင ပြောင်းလာအိမ်တွင်းမှာตายာမှာအိမ်ပြင်မှာအောင်မြင်နိုင်တာကွာညီလေးညင်ကြောင့်ဘာလဲအတင်းပြောနေကြတာလဲမမမြင်ကအတင်းကြီးတယ်တဲ့ပြောပါဘယ်နဲ့ပြောပါလဲညီလေးအမချစ်ကြီးမမချစ်ကြီးဘာလာခဲ့မနည်းတော့ပြောနေရသေးတယ်မချစ်အသက်ရှည်ဦးမယ်လေမမချစ်ကလည်းတဲ့အသက်ရှည်ကြည့်လို့ညစ်စီကိုတမင်တက်တက်ကိုလာဟာတာညင်ဘယူတီပါလာထဲမှာတော့လေမမချစ်ကဘယူတီပါလာနံပါတ်1တင့်ကနန်းတင့်ခစ်တဲ့ချစ်ချစ်ပဲလို့မိရလေပညာမောက်ခပ်ပြီးခိုင်းရမယ်မမချစ်ဘလစ်ပဲချစ်ချစ်လို့တော့မပြောမိပါဘူးနော်မမချစ်ကနောက်တက်လိုက်တာမိကဆိုပြန်တော့မမချစ်ညာလိမ့်ပေးလိုက်လို့ရှိရင်လေအသားလေးတွေကဝင်းဆိုးလို့ပါလေးကယဲလို့တေကန်နေလို့မမအောင်မျက်နှာချိလိမ့်ပေးထားတာမျိုးနဲ့တော့ကွာမပေါ့နော်ပြိုးပြန်မြေးပြောင်းပြန်လေဟောဝင်းစားစင်နေတာဆိုရင်လည်းကြည့်အောင်မလားကောင်းရင်တော့ထီပြီး plastic နဲ့ပတ်ထားတာမျိုးဆိုအင်းလေမဟုတ်ပါဘူးမမချစ်ဟိုအဲ့လိုမဖြစ်ရမမချစ်စီမှာဟိုအစီလျှော့တဲ့ဆက်ရှိတယ်မမချစ်စီကိုတွားလို့ပြောတာပါအော်သူကိုယ်တိုင်းကအစီတွေပိတ်လို့ဆေးရုံခဏခဏတက်ပြီးရင်ဝဲရုံကပြန်ပြန်လာတာများဘလစ်ဘလစ်ချစ်ချစ်ကအစီတွေလျှော့ပေးနေလိမ့်မယ်အာကြီးလို့ဘသူများကြောက်မိပါလိမ့်နော်မနာလိုတဲ့လူတွေကပြောမှာပေါ့မမချစ်အေးဟုတ်တယ်အကိုတို့ကတရားတကြီးတယ်မဟုတ်ဘူးကွာမနဲ့မရအပြစ်ပေးရမယ်စုပေးရမစားတဲ့ပြင်ဆုံးဖြတ်ချက်တွေကိုကိုတော့မပေးရဘူးကွာစကားပြောရင်ဇရွေးတွေကတမိုင်းလောက်လွင့်စင်ရတဲ့အထက်ပလစ်ပလစ်ချစ်ချစ်ကလင်းငယ်ငယ်ပြီးတော့မှမှန်းနေတယ်လို့ဘယ်တော့မှလည်းပြောလိုက်တယ်မသိဘူးတွေ့နေတွေ့ရင်တော့လားတွေ့နေတွေ့ရင်ဘယ်နဲ့လှုပ်ရှင်လို့လဲဒီမှာမချစ်ညီကမုန်းဆုံးကလေစကားပြောလို့ရှင်အလိန်ကောင်းတွန့်တက်တယ်ပဲအနည်းကောင်းပြောတဲ့ဆိုလင်းပလင်းအကောင်ဆုံးမြဲအင်းညီမတွေလိုက်ပူရင်သိရတာပလစ်ပလစ်ချစ်ချစ်နဲ့တက်ကွာတာပဲဟာမချစ်မချစ်နဲ့မရှင်းတော့ဘူးလို့ပြောတာပါအာအဲမှဖြစ်တော့မှအချိန်ကာလအားလျော်စွာဝေဖန်ချက်ပေးတယ်မပေးတဲ့ချိန်ဆရာသေးတယ်အေးကဘာတခုမှချိုးရဲခါရဲမဝေပါမှာဘူးအရှိကိုအရှိတိုင်းပြောတာလူတည်လူချင်းဆောင်
ตัวเมียนเลยซูเนี่ยทวนย่าเนี่ยญาติมาปอกเซ็งเนี่ยป่าเลยโหลพี่อ่ะเราไม่ผิดล่ะดิกว่าแต่เพชรซ้อมเนี่ยไม่จริงหรอกเยี้ยจริงอะมะเลยอโปเนี่ยมาเปล่าจ้าโหลตอดอะเนี่ยโหลนี่เปล่าน่ะดิแต่เพชรซ้อมนี่นี่แหละงาโกย่าเสียไม่ช่างเปล่าอะยังไม่จริงหรอกงาสิบ่ให้ได้ဝင်ပြီးတော့ญาติมันเลยจ่อไม่ได้จ่อหรอกบ่คันไม่รู้เว้ยมันทําไม่รู้เอ๊ะ แกโกต้ายดีมาอโจอเมียย่าเซมอาจารย์อาจารย์ดูตะซุตะพิพิอตั้งวันตะคูเว้ยพิพิเน่นาโลเว้ยพิพิมะคันญินโลเว้ยพิพิเล่เตยบิซิอำมันต้ายพ่นชะเรกว่ามะคันญินโลเล่เตยเล่เตยบ่มาต่ายหน่ายมูอำมันเปียวดาอะซะเปลี่ยนไซซูบีโกอะมามะหละเลยซะบะตัวละเปลี่ยนมะเลมะคันญินมะเสร็จสันเนี่ยสะกะยองสะกะเว้ยกาวมามิวปลีสะกะยองสะกะเว้ยเลิกแกโลมาเปียวอะเนอีชิดเนี่ยนาวโดนิปิ๊ดชิดนะลิ๊ดเนี่ยลิ๊ดเนี่ย พี่เรามาบลิบลิชิชิซีลาเปียปลาสเนี่ยอลาเปียเปียจ้าไอ้เรามางี้รถลิงๆๆย่าจ้ามานี่เรามาเปียมาเลยเตี่ยวชั่วเปียวบ่ฮึที่ก็มาบ่มาฉิโลเลยเบลูผิดจ๋าละกว่าเอ๊ะเมียนไม่รู้ไม่ใช่ปุล่ะตินเปียวได้กิษาเนี่ยปัดตะโลงาเบนคาเมียนโลตะรีไปอ่ะตรอ่ะตรุไอ้หมอลาเปียละจอกกะหน้าไปท้ามาล่ะชินนามาจ้าเย็นชินชินหน้าชินไปล่ะงาหน้าเราไปมาท้าวเมียนน่ะเทนนี้นี่ปู้ถูตัวป้าไปยังไม่หน้าเลยอ้าชินอ่ะดิโลเปีย
မင်းမသိပါဘူးကွာသူရှာရှဲတော့ငါတင်းကြီးခံတော့များလာပြီအရင်တော့တူတီတူတာပြောတာလေးပဲချစ်စရာလေးဆောခင်တို့ပြခရရရွတ်တလို့စကလုံးလေးကြားလာတယ်ဆောပြီးခဲ့တာတွေကိုပြန်မလှမ်းနဲ့ကွာနားလည်လားလှမ်းမယ်လှမ်းမယ်ဟယ်လိုကိုစမ်းလူလားအဲ့စမ်းမတူဆိုတဲ့လူကအဝေးရလာမှာအနည်းရလာမှာတအိမ်ကြားရင်းရှိတယ်တမနစ်နှစ်မိနစ်အတော်တွင်ကိုရောက်လာနိုင်တယ်မင်းငါ့ကိုအရှိမအရှက်မခွဲနဲ့အမလေးဘဇက်ကနေပြည်ဟာမရတဲ့တော်ပါပြီတော်ပါပြီဒီရောက်တော့ဘတော်အောင်မောင်ကဆရာရယ်ဆရာတော်ဖုန်းဆက်တယ်ဆိုတာနဲ့ကျွန်တော်ချက်ချင်းပြေးလာတာပြတ်သားပြီးပြီးကြီးဟောဟောဒီကိုဖိုင်နေ။အော်နောက်လည်းငါအောင်တော့ငါဒီပြအခုတော့မတော်ပါဘူး။နော်နော်နော်မေးပါမေးပါခင်ဗျာကျုပ်ကကတော့အောင်လားကျုပ်ကျေးဇူးခင်ဗျာပုံမှာဘာရှိတော့ဟမ်ရှိပြီလားဆရာရယ်ဘယ်နဲ့ပြောလိုက်တာလဲဆရာငယ်ငယ်တုန်းကဟုတ်ရဲ့ဆရာကတော့ကိုဆရာပေးတယ်ရည်သားတယ်အဲ့ဒါဆရာကတော့ဖိုင်တွက်ထားတယ်ကျွန်တော်ကယူဖတ်မှုသဘောကြတာနဲ့ဆရာကြီးကျွန်တော်ပြတ်စက်ထဲမှာထည့်သုံးလိုက်တာနေကြီးညာကြီးစမတူတဟုံတို့နာမကြည့်တာမိမကကျုပ်ငငယ်ကပေးထားတဲ့ရည်စားစားတွေခမည်းပေးဖတ်ဟဟလားဒါလောက်များတော့မစမ်းတော့ပါဘူးဆရာရဲ့ဆရာတော်ကဆရာရဲ့စိတ်ဆိုးတိုင်းအင်းနီနာချင်းတွေကိုဒီစားတွေပြပြပြီးတိုက်ပြီးတာကြာလှပါပြီအဲ့ဒါနဲ့ကျွန်တော်ကအရှုံးနဲ့ကအမျက်ထွက်အောင်ဆိုပြီးတော့တောင်းဖို့ဖတ်ဖတ်ပြီးကြည့်တော့မှတိမ်ညုံနေတဲ့အမှုပညာတွေကပေါ်ထွန်းလာတာကိုတရားရဲ့အမှုပညာဘာအမှုပညာအေးဟုတ်ပြီမိမဟာမိမပီသားရအေးဒီအေးစေမထုံတက်သေးနေလို့ဘာတုံးကြစိတ်ကောက်တက်တဲ့မိမကမောင်ကချော့ချင်တော်ဝင်ကြောင်တဲ့မိမကြတော့ကိုယ့်ကိုချစ်ပါလားလို့ခိုင်းချင်တယ်အတင်းအဖျင်းပြောတတ်တဲ့မိမကြတော့ကိုယ့်ကိုသတင်းပေးတယ်လို့ပီတိပြန်အေးဒီအေးသားလေးတွေပေါ်စရာရဲ့ကျွန်တော်ကပြန်သုံးပြလိုက်တော့မိမပရိသတ်တီကြားလိုက်တဲ့ဖြစ်ချင်းဒါပဲလားဒါရင်ဘယ်ကဥပလဲဆရာဆရာအသေးလိုကမိမအချစ်စီတွေတက်ပြီးအချစ်ပလိုက်နေအဲ့နေတာကိုမြင့်မဆဲမစားလို့ရှိရင်အချင်းပေါက်ပြီးပြစ်လိုက်ရတော့မယ်ဆိုတဲ့စကလုံးကျွန်တော်လည်းပြက်စားမှတုံးလိုက်ရောတအုံးအုံးနဲ့ရည်ရတယ်ဟုတ်လားအော်ရည်ရဦးဘယ်ကမလဲဆရာငူလဲငူပါသေးတယ်นี่ทางอ่ะเปลี่ยนซามะล่ะลูกสิทําไมไม่ซะไหนลูกข้าวซ้วยเวซ่าอ่ะดิสุล่ะไอ้ข้าวซ้วยเวซ่าတော့คว้าซ่าดิเนี่ยตู้ลูกตะว่อๆเนี่ยอันยะดิสุล่ะไอ้สะกะลุงเนี่ยจนโถแท้ล้วนไล่ไปปริตัตติสุล่ะล้วนไล่ยาตอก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 อูเค้าเนี่ยคว้าซ่าซ่าดิคว้าซ่าซ่าดิจิโอ้เค้าเนี่ยตะลุงปองซุงซุงซิติได้ฮะโอเคตะลุงกูติได้มาล่ะเอ้มากาจูกากั่วคลีโอตุ๊แท้เอี้ยดาไม่ตุ๊อยู่ล่ะอุ๊มะลีตุ๊บีล่ะเสียเนี่ยตุ๊อ่ะเสียรอစာမျက်နှာနံပါတ်ဘယ်လား စာမျက်နှာနံပါတ်28လေ အေး28ထဲမှာပေါ့
เมื่อมาชิดต่อยมองนิดต่อเมย์เยดิเยดิหาบ้าเมื่อมาชิดต่อยมองนิดต่อเมย์เยดิเยดิจานนับปันนะจานนับปันนะเยดิเยดิจานนับปันนะจานนับปันนะเยดิเยดิเอ็ดดิลูที่อาสาเราปุ่งนักอาลูอะไรเนี่ยฮ่าฮ่าฮ่าโอ้เมย์อะไรเมย์อะไรเนี่ยฮะตุ้มยาเต็มเปียวโลกงเนี่ยข้าจะกู้ยาจ้าเต็มกู้เปียวเลยเมย์งาอ่ะเสกข้อยบอกมียาลาบีกว่าเสกข้อยบอกมียาลาบีเมย์งาหนี้เสียมาเราเงาเสกข้อยฮัลโหล อ๋อเช่นนี้ใช่ไหมเชื่อว่าเปล่าเลยเชื่อเสียแต่บอลเลยเจ้าว่าตายไปใช่ไหมเจ้ากูปาร์ตี้เลยเนี่ยยังดีไม่เจอเลยเจ้าก็ไม่เชื่อกูอย่างนั้นกูทำดูใช่ไหมสาเจ้าบอลเลยปาร์ตี้เนี่ยเจ้าก็ยังหาเรื่องดีอ่ะเจ้าก็สาเจ้ากี่วันตัวจะติดยาวมาสุดเจ้าก็จะต้องมาแล้วเนาะเฮ้ยย่อว่าใจเลยมาชูมาลูกงานเตรียมจัดมาเมื่อเส้นตัวเรนี่อาจจะเป็นงานเตรียมจัดเลยเท่าไหร่ มาตัวกันมาเมียมาตัวกันจะมาต้องมาเมียจะมาต้องมาเมียเชื่อมาเลยมาเมียเชื่อมาเลยมาตัวกัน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 มา
ရအောင်လာလာလာအမလေးလူတို့တက်လာတယ်မပန်းကြီးတွေမှာဒီလိုမှုရုံးနဲ့ဆိုပြောစရာမလိုပါဘူးတော်တော်ကဘာမှမကြချင်ဘူးမကြချင်ဘူးတိပါလေပြောတော့ပါအကြောင်းလုံးပါလေနားမထောင်မြင်တဲ့ဥစ္စာကိုပြောမယ်လို့များချင်းနေသလားထောင်တန်းတဲ့စကားရရင်ပေါ့ဒီကပြောတဲ့စကားတွေကိုမောက်လန်းငန်းလန်းနဲ့အမမခံနိုင်ပါဘူးမောင်လေးတို့တော့အားနာပါလားမမဘွားအဖြစ်ဆိုလို့ရှင်ဖွင့်နေရမပြောချင်မဲ့နဲ့ဘူးပြောနေရမပြောချင်ဘူးဆိုပြီးတော့ရှင်းရသလားကွာအတော်ကကြားနေတော့တော့ဘာဖြစ်တော့ဘယ်လိုလုပ်ရှင်းလို့လဲကျမတို့မိန်းမသားတွေမှာဘာလဲရောအားကိုမှရှိတာမဟုတ်ဘူးဘာသာကလေးနဲ့ပြောတာပဲကြီးမခံနိုင်ဘူးလားလို့ကဲပါမမေအေးစိတ်ထိုင်ကြလဲရပါတယ်လာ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 မမေတန်းတန်းပြန်ရပါဗျာကျွန်တော်ပြန်ရပါကျွန်တော်သူ့ညီအရင်မှာဟိုဖြင်းစရာဆွဲစရာရှိရင်ကျွန်တော်ဆွဲပါဖြင်းပါเนาะပြန်ရတောင်းပါပါဗျာပြန်ရပါပြန်ရပါပြန်ရပါခင်ဗျာပြန်ပါမယ်ကဲတယ်ပြန်ကုန်ညာစိတ်ရှိတော့ပြောကြเนาะဟိုမပြောရပါဘူးပြောလဲအထက်စီးနဲ့ထိုက်လိုက်တာကွာကြည့်ပါလားညာရှင်မင်းကြီးပဲလာပြောစမ်းမရစီတော့ဆရာရဲ့တညာလုံးကိုယ့်အိမ်အပေါ်ဓာတ်ကိုရေပုံမဲနေကြီးတင်းနေတယ်ဆရာရဲ့ကျွန်တော်ဖြစ်ဒေါသကိုအလိမ့်လိုက်ထွက်နေတာ။ကျုပ်လည်းဒေါသအလိမ့်လိုက်ထွက်နေတာလေ။ထွက်ရမှာပေါ့ဆရာရဲ့ဖြစ်ရမှာပေါ့။ဒီလောက်တောင်ကန့်တက်နေမှာတော့ဘယ်သူကတန်းကြီးခံနိုင်မှာလဲ။လောက်တောင်ကန့်တက်မှာတော့ဘယ်သူကတန်းကြီးခံ။ဟုတ်တယ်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 ။ဒါဖြင့်ရေးတော့ဆရာ။ဘာရ။ဟမ်ဘာရမှာလဲ။ဆောင်းပါလေဆရာ။ဒါဆောင်းပါလေ။ခဏခမရတော့ရတယ်ကျုပ်ဒီလောက်တောင်မှာကျုပ်မအုပ်နောက်ချောက်နေရတယ်ကျွန်မကျုပ်စိတ်ရှုပ်နေရတယ်ကြားထဲမှာဗျာ။စိတ်အနောက်ရှက်ဖြစ်နေရတယ်ကြားထဲမှာ။ဘောပါမယ်ဆရာဘောပါမယ်။ဆရာစိတ်အနောက်ရှက်ဖြစ်နေတယ်ဆိုရင်ဒီဆောင်းမကဘယ်ကောင်းတော့မှာတော့ဆရာရဲ့။ตัวลูกเปียวนี่แหละหมูล่ะเค้าเนี่ยตัวลูกเปียวนี่แหละเค้าเนี่ยกว่ามาซะกว่ามาซะอเมเอเดอโหหนิงกะโลเนี่ยซ่าไม่เปียวบาเนดีอ่ะแหละซี้มาบาไม่รู้ซี้มาแล้วมาเนี่ยอาจารย์พี่ไจ้หลอกยังพี่บ่บ่รู้ซี้มาหมอกตาจนเราปิ๊ดซี้เลยกว่าเป็นจำมาเลยไม่ตื่นเนี่ยอวิตแท้กูตะคูเนี่ยซี้แห่แล้วตื่นอ่ะล่ะอวิตไม่ป่าเว้ยเนี่ยซี้มาดามาคุยดิซี้ซี้พี่เอาดิเต้งซ้อมตัวได้เข็นโป้เต้ปุยเหยกูก็ศิลาใต้ปีกโอ่งฉုံเลยได้วิพยาจีซูตารอซ้ําแม่จงโกปองกันตุลุเยยันก็เลยกาเวบ่ด้วยพ่วยซีเกเรพวายันตะเป้ซังกะเกียวนานุฮารัมโดเอชิจังกิมยาดาชิซูเอทาราเรโซฮารัมโรเซโกชิพวายันตะเป้เรโกเวยอกดาเมสิติริกาบลูลูริผิดมาเลโอตะเกติจานะเน네가왕이냐고묻잖아와얘딱괴고윈약비두루들예사이쫓으야매시라난두의어쇼도봉이가요나쓸까지금우리가못찾다니까여기서리아의타이비동구고변래빠우시야마아디가짜게네와얘시티리의보화고봉포타래야드윈산란강두봉피데도윈시티로냐
ก็ควยดิซีไปผิดอยู่สิแม่ชื่อจะมาควยดิโดนไล่ซ้ํามาตีล่ะอเมยีเด้อมะเลมิกระท้าไล่กว่ามะเมมามาเมนได้มาเด้ตลอดจะอภิเจอจินะหลูอ่ะ นิโอทําไมติดตาทางทายตะเลบาลีเนี่ยเปียวเอกว่าเสร็จแล้วเสร็จไปแล้วไม่เสร็จแล้วไม่เสร็จปุ๊บสุดเลยอะกูไม่มามานุ่มไม่ส่องซี้เลยเปียเตียนเพียงเปียวได้เปียไอ้นี่ติดตาล้วยหลูจานาติกาไม่พอมาแล้วกว่า นกจองเปเล็ดจองเกซื่อสึกาชื่อแหละกว่าเล่นเมียบัวมานกจองแล้วไม่จွန့်ซินะเล็ดจองแล้วไม่ล่นซินะเอ้อดุโลซึ่งตะเจ็งๆอย่างขึ้นนี่มาพี่รอนกเตียสาตะลงเนี่ยสายี้เด่เมียมามิโนตรีทาบัวอะเยจี้ซงอ่ะเมตตาสาเลยกว่า ฉลองเคลองเจนาลุบาควยอจิจาจาอติยลาเรเมนมะกัญญาเยโกกะคะอลวาเปมีสายสีเรผู้ชีบวะเวดานะมะกวาเรเยเสพัง ยามเวมากว่าดูนับพันนั้นแม้สุรุญญะกูเวดีมังมายูมิวีเทนเนงามเยซูชูนุเวญูยุเซนเนเวชอแกยินยีเรมอมมาซูจาวปาเร จอมมาเวเคียงเคียงเยเมียวนิตาเมียนเยเนเนออวีเรแกมลูเมียตนามิเรเซมลูเมียตนามิเรนี่เลยที่มาลาปี เงี้ยกูไหนโซดีเลยลุกบาลากว่าถ้าว่านี่แหละตาแกมลูเมียตนามีเลยเซมลูเมียตนามีเลยสู้จริงยังกูเฮ้เฮ้เช่นไหน ตะจองเพียงแค่เกกังบาเรมองกูกูปองเปบาเมจีเรือตัวปองเปยะสิตองสู้กูช่วยใหญ่เอเนเป็นปนาสิเนยามมาจาตะเนียตะเมจองกูเวเนตวิปมายีคัง จานเนลองดามชวนซ้อมมวยมาเรเมตตาฤชุกยุณาฤปุเลขาคงเปียวไหนบ่เวนันนมุชวนลุญญานังนาปันโตคะเนเปียมจิปจิชามีลอกเยชูซันเนเด ปังเมียเดเอเยเยกาควเอเมตตาสาอิมารังอะกอกอยู่ฟังอยู่
ာမပြန်ဘာမပြန်နဲ့ပြုံးစားပြင်းစားကြီးလာရတယ်လို့ငါမှပကြီးကောင်းစီရခီးထွက်တာနဲ့ကြုံရင်ဘယ်နဲ့လို့ဟေးချွေဟောညီလေးရောက်နေတော့ညီပါတယ်ရှင်မောင်နဲ့သူလက်ထက်တုန်းကသူငငယ်လေးရှိသေးတာနော်อืมအခုထွားလာလိုက်တာရမ်းမယ်မောင်နဲ့လည်းတူလိုက်တာမှာဆက်ဆွပဲလာညီလေးမင်းပြောတော့လောက်နေပြီးတော့မင်းအမဘလောက်တော်တယ်ဘလောက်နေမကောင်းပီတာလဲဆိုတော့ကြားကြားနာနာလေးမင်းပြန်ညင်းတဲ့အချိန်မှာပြန်ကြားမမချူကသူ့ကိုကျွန်တော်လေးလာဖို့လာတယ်ဆိုရင်စိတ်ဆိုးမှာပေါ့ကွာမဆိုးပါဘူးကွယ်မောင်လေးရဲ့ကိုနေတာထိုင်တာကိုမြင်ုံနဲ့မမချူသူ့ကိုဘယ်လိုထားတယ်ဆိုတာသိပြီးဖြစ်မှာပါကို့ကိုကိုပြုတ်ပြင်စရာလေးများရှိရင်လားအားမလားပါမလားပြည်ပြင်သွားစမ်းမှာလို့အမေမောင်ကဘာလို့များပေါက်ပြန်နေလဲပွဲကြည့်ပြီးတက်ကဆုံးဖြတ်ပါစေမောင်ရဲ့ညီလေးကပွဲကြည့်ပြတာမှမဟုတ်ပဲသူရာဇက်လိုက်မှန်းသားဖြစ်ရဲ့လေမောင်လို့ပဲနင်းနင်းလေးတွေထဲလဲတွဲနိုင်ရမှာပေါ့ကဲကဲတော်တော်ကြာညီလေးကတေယုတ်တီထင်ပြီးအကိုကိုထင်သိနေဦးမှာညီလေးလမ်းကပင်မလာမှာကွာတခုတော့ပို့သွားလို့ပြပါနောက်ချက်နော်ခုကမှပကြီးကိုတော်တော်အားပေးလာကြပြီကွာတပုံးတပုံး၄၅၆အမကပေးဝယ်ရလို့ရှိတယ်အဲပုံလူဆွဲရအခါရရင်ပိုရအထူးသဖြင့်တော့မိတ်ကလေးပုံလူပိုဆွဲရတာပေါ့ကွာပုံလူဆိုတော့ကိုရင်းလာထိုင်ပေးကြမှာပေါ့ဟမ်တချို့ကတော့လည်းဓာတ်ပုံပေးတယ်ကွာဒါပေမဲ့ကိုရင်းလာထိုင်ပေးတာပိုကောင်းတာကိုသိကြတော့လာကြတာများခဏခဏလာကြရင်ဘယ်နဲ့လို့ชัวร์กูประมาณเสร็จทาพี่ดาล่ะหญิเลยอ่ะก้าวมาได้กูมีว่ะดาไม่หมกเลยมัมม่าชวยอ่ะปုံดูจ่าจานะซ้วยไปแล้วแหละโจตินกากวยอ่ะต้องหยอกเตยอ่ะหลุงั้นเนี่ยใส่กูไปซู้โหลโหมกว่าฮะงาเพียงตะคามากูไม่มากูปုံดูซ้วยเลยใส่กูไม่อยากดิแหละท้ามิเดี๋ยวว่ะชาวตุงยกไข่กูหญิเลยโหไปชุบปုံซ้วยแกအဲ့ဘာပဲဖြစ်မလဲကျွန်တော်တောင်းချင်မြောက်ချင်ပဲချစ်တတ်တာပုံလူပဲဖြစ်လဲမဖြစ်ဘူးဟာဖြစ်ပါရဲ့ကွာနင်းတို့ပါဟာဒီမှာမချက်ချက်ဟာပြရဲရဲတို့ပါဟာဟာလာဟာလာတို့တို့ပါတို့တို့ပါကွာအဲ့ဆိုလဲတို့ပါဖြစ်ဟာမဖြစ်ပါဘူးကွာမဖြစ်ပါဘူးကဲဒီကူရီကတော့ချင်းနလန်ထားရင်တော်ရောပေါ့အေးလာတော့ကြအောင်ညနေကျရင်ဒီကပြင်းတော့ဝင်ရအောင်မလို့မိမဆောင်ပြီးလေရအခါမှမမတွေ့ရအောင်စုံရတာအခုလိုတွေ့ရုံစုံလုံးအစားရည်အတူချားပြီးတွေ့ရမွေးရမှကျင်းတော့မှအခုလဲဈေးဝယ်မှာပဲလက်ဖြံမနဲ့လဲဈေးထွက်ဝယ်အောင်မှာပဲမောင်လေးကလည်းမလွန်သေးနဲ့နော်ပြီးတော့လဲအခုလိုအားလာတုန်းအချိန်မှာမောင်လေးကအစားရည်အဝကျွေးပြီးမင်းကဒါလည်းဒီလောက်လေကြာနေလေ။ဟင်းကိုမျိုးကြောင်ပြောစရာအများကြီးရှိနေပြီနော်ဟုတ်လားမချူ။ချီပြီးပေါ့မောင်လေးရေ။ဒီလိုစမမချူညနေဈေးကိုပြင်းနေတော့သူကအရင်ပြောပါစို့။ကိုကအရင်စပြောရမယ်ဆိုရင်တော့ညီလေးရဲ့လိုင်းရင်းကိစ္စဖြစ်တဲ့အိမ်အောင်ရေးကြောင်မဲကွာ။မင်းကအခုမိမကိုလာပြီးလေ့လာရဲဆိုတော့ကိုကြောင့်မပြောဘူးကွာမအချွေချင်းမငါပုံတော့မလို့မလားကွာအမေအကင်းကြီးမရီတမူလာနေတော့မနိုင်ပါဘူးကွာချက်ပြကင်းသေးလဲဇင်းလို့လဲမညာပါဘူးကွာခြေသွန်းနောက်လိုက်ညီးပြီးစိတ်တူပိုလူရှိတယ်ဆိုတာမျိုးလားအဲ့ဒါကပြင်ပကဘာနဲ့ဆက်ဆံပါပါကွာအရေးကြီးတဲ့အိမ်တွင်းကအိမ်တော်မှုဒုက္ခကြတော့မိမတို့ရဲ့မိမပြီးသားတဲ့အခြေခံအရေးချင်းနဲ့ရှိမှဖြစ်တာကွာမဆိုရမျိုးကလည်းအဲ့ဒါလိုအရေးချင်းပြင်မှာစိတ်ချနာတာကွာညီလေးရောက်တော့မိတ်ဆွေတွေနဲ့
မိတ်ဆုံစားပွဲကလေးထူလုံးမှာกว่าအကိုအားတဲ့တချင်ချင်းမှာပကံခွဲရောက်တယ်ပြင်းငါလဲအောင်သိလားအင်းကဟာရင်းနဲ့တော့လောက်မှာမဟုတ်ဘူးกว่าဘာဖြစ်လို့ထောင်းတော်စီးရဆက်ကြည့်ရ။ဟုတ်ခင်ဗျားတို့လည်းရတယ်။ဟုတ်လေ။ဟုတ်လေ။ဆရာကြီးချီနေတဲ့မွေအကြီးကိုဟာရပြမယ်မွေ။ဆောမွေပေါ့။အော်ကျွန်တော်မဟုတ်ဘူးကျွန်တော်ဆရာမဟုတ်ဘူး။ဆရာနော်မွေကိုအဲ့လိုစိတ်ဆုံးအောင်မဆားနဲ့။တော့ခမွေရေဆုံးပေးမလား။ဘာလို့မလုပ်ပါတော့။အာကျွန်တော်ဆရာပြောင်းမလဲဗျာ။ကျွန်တော်ဆရာဝန်ကြီးကလည်းသူ့ညီပါ။သူ့ညီပါ။ဟုတ်လေဆရာရဲ့တကယ်ပြောတာတကယ်ပြောတာဗျာတကယ်ပြောတာတကယ်ပြောတာ။ဟုတ်ဆရာလေ။ဟုတ်ဗျာတကယ်ပြောတာပါ။အခုပြောတာပါ။ဟင်းလောက်တော့ဆရာကြောင်ရိုက်လိုက်တာ။ကိတ်ပတ်မလားဆရာ။တို့ခေါ်လို့ရမောင်လေးမင်းကူရောဟိုအကူရင်းမချိုတော့မသိမကြောက်သူဆေးဘူးတွေလို့လို့ဆိုပြီးတော့အပြင်ခဏထွက်လာတယ်ပြီးတော့ဟိုမိတ်ဆုံသားရဲ့အတွက်ဟိုပကံခွက်ရမ်းမယ်လို့လည်းသွားချိန်နေတယ်အော်ဟိုလူကောင်းလို့ခွင့်လို့ပါနော်ဒါဆရာညီကိုမွေးဒီကနေ့မှစောင့်နေမယ်နော်ตั้วเสียลาเสียริเนี่ยตั้วแล้วเนี่ยน้องจ๋าตั้วแล้วกว่าเป็นนี่ค่ะเนาะไม่มีเสียไอ้คุณน่ะซื้อให้เนี่ยเสียเอาดูพาเลยมวยกันกลางเลยมวยผมกลัวหันจะอุตอนดิเนาะเสียมวยกลัวจะมาลาเสียจนโดดีปုံเนี่ยดีเนี่ยมาท่าแผ่เนี่ยมาเสียมวยจองนี้ไปบ่าวผมเนี่ยอาจารย์ดูนะเสียตัวอะไรตัวอะไรตัวอะไรเสียจีอะไรที่เนี่ยสุดอ่ะไปไม่นี่ก็ไม่ป่ะหรอกล่ะบลูขึ้นนี่ล่ะเลยตะเคียนเนี่ยเล็กคลี้กันยามมาชุบหนีไล่ตาคุยทีนี้สาบีมาสักกันเนี่ยซี้เก็บบาเลยเสียซี้ซี้ยินดีเนี่ยเว้ยชุชุไก่เนี่ยด้วยเลยสุดอ่ะหลุดตันน่ะเนี่ยไม่ใส่มาวุญาติเนี่ยติดตันน่ะเนี่ยใส่น่ะว่ะเสียเสียงตันละมั่วကျေစုံချော်ပေးဖို့ပေးခွာချပေးရမှာပေါ့ချော်တော့ဘာလို့ရှောက်မင်းမလေးဘာလို့ရှောက်လို့နေမသိဘူးဘာလို့ရှောက်ပြောနေမှလည်းသိရမှာပေါ့ဘာမှရှောက်မလို့သိပါဦးမချွေဆရာတင်မိပါတင်မိတာမတင်မိနေမှာလေအလိုစားနေတဲ့အပြူရမ်းနေဦးမမကမနာရန်ပန်းချပြန်နေကွဲတော့ချက်လိုက်ခြင်းလေအဲ့ဒါလို့ပြန်လာနိုင်မှာချော်လည်းကွာမပြောကောင်းတာလေရှောက်ပြောနေတာလေအောင်မရှင်နဲ့မစားတော့တာမစားဖို့ရင့်ကြည့်တယ်ဟုတ်ကမ္မကလည်းမကြံတဲ့နဲ့အကြံကိုမကြံဖို့ရုပ်ကြည့်တယ်။နမွေတော့ထားလိုက်ပါပဲ။ငါကတော့မျက်စောင်းအကြောင်းသုံးပါမရွေးဘူးတဲ့။ဟဲ့လောက်ဆောင်ကြ။သွား33ချောင်းစလုံးရှူလျာကကတော့နေ။အကုန်မျိုးနဲ့မချိုးရရင်အဲ့တဲ့ရောက်နေတယ်ကြ။လာလာကြည့်ကြလိ干嘛的干嘛拉面米拉路什么事呢喏哎呀干嘛嘛的呀干嘛踢了哎呀干嘛哎呀哎呀哈嘛呀哎呀其实你要的话可是你呢六十米的来不来困了吧的困了吧的就我困了吧的就我困了吧的就我困了吧的谁啊我见到没喏困不完给什么事吧谁啊困不住的谁啊困不住的变ကိုကျော်လေးလည်းတော်တော်ပြင်းမနေပြီဆင်းနေကြကျွန်တော်ညီလေးလာတော့မှပွဲလေးလမ်းလေးတော့မလားဆိုပြီးငှားရတာပါအာရုံနာတာပြင်းမပါဘူးညာကို့မိတ်ဆွေတွေပဲဟာသူများဆိုပဲငှားမယ်အရင်ကြီးဆုံးလူမျိုးတို့ငှားရုံမျိုးကိုယ်တိုင်းတောက်ထားလာရတယ်ဟုတ်ကိုကျော်လေးခုနကတွေ့ပြီးလာတော့မသိဘူးညာဟိုကကျွန်တော်ညီအငယ်ဆုံးလေးမဝင်ဘူးတဲ့ဒီကောင်ဟောတာကျော်လေးဆိုကတွေ့ရတော့ဝင်တာပါလားညာမောင်လေးကလေသူမကြီးတွေဘလို့နေလဲဆိုတာကိုလေ့လာဖို့လာတာတဲ့ဒါပေမဲ့အခုလောလောဆယ်တော့သူ့ကိုရဲ့အကျင့်ကိုပဲဘွားကနေတွေးလဲရရှာတယ်အခုကျော်လေးရဲ့မဖြစ်ပါနဲ့မောင်လေးရဲ့ယောက်ျားဆိုတာဒီလိုပါပဲမင်းထင်တာကိုပြောနေတယ်လို့ငါတစ်ခါပြောအောင်လို့ဟမ်ဟောဒီလိုလား
今天那我在家几人？爸妈六里的来了。爸六里的。你妈妈六拉六里，底下妈咪们三年表里的亲人包。你这里都问叫你谁不漂亮呀？漂亮吗？我。谁呀？来嘛，少来嘛，个苗来包。嗯，俺咋了嘛？莫呗，昨晚拉比不要比六多，六多包呀，你看十三下了呗，我。六多包呀，你们家六里的妈来说哟，谁呀？你妈来了。漂亮了没？漂亮，漂亮。莫为为啥来没？留了为么啥来？哎，为么有来？没我不多啊，我有看得来过。哦，先要的路啦，怎么好嘞？一下吧嘞。没弄家那个呀，他今天都硬刚乌龙啊，咱们家啥的比谁的，看伢都没弄啥了啊。兄弟，过桥的呀，怎么样？没有没得咱们嘞，咱们有弄啥名啊？从伢吧的，今天来叫你嘛，慢慢叫你嘛，叫你嘛。弄啥名啊？差不多一三年的路段，好啦。是白写的。该，要背面书嘞，真得读啦，六家吧呀。第二年第二，没一家，没那家书嘞，背啥吧？哦，你跑，你跑，看哪里，看哪里，看哪里，你跑，看哪里。咋样？就那阿妈看来，没路吧？苦啊，能尿了吗？能尿了吧？看到，人家明码无大姑，白露露偏心也没出来，心哪得啊？怪多的旁观的一对，啥变要？那他俩明了没少爷？少了没少年咯？哎，没顾到那他们少爷呢？咋了？哎，大家，第六片好，第六啊，兄弟，对面路表现了好瓜，面路啊，都摘呢，果摘，都没摘的，果摘的，果摘的，都没摘的，就点比嘛，没你给了好瓜。都问江南里的苦呗，都问江南一路表啊，哥们啊！哎，这里都问江南几张格里格里样片尼亚的看的。哎，旁边的不看你来看看过尼亚的，宝莉，没有了。哎，人家别西罗工资老外挂，嗯，苦嘛呗，还得别西啥快乐挂。林奈梅呀。应当也当加比的看嘛，照顾掉半山留言的
မငြိမ်မျှတဲ့အထင်တွေမြင်နေရှိလာတတ်တယ်ကွာဒါပေမဲ့လို့အဲ့ဒီမငြိမ်မျှခြင်းဟာတော်ယုံတန်ယုံကလေးဆိုရင်တောက်ကိုတောက်ငင်းညခုံညစကြနောက်ကြနဲ့ပြောကြတော့ကောင်းသေးတယ်ဒါပေမဲ့လို့မငြိမ်မျှခြင်းတော့ကိုကြီးမားလာရင်တော့အခုလိုမုံတိုင်းနေခဏခဏတက်တာပဲလားကိုမျိုးကသူ့အကျင့်ကိုအကျင့်ဖြောင်းနိုင်ကြတာမှမဟုတ်ခဲ့ပါဘူးဆိုကိုမျိုးဟာတသလုံးဒီလိုပဲနေသွားတော့နေရမှာပေါ့ကွာတဝင်းကြောင်းတာကိုရေးကြီးခွင်ပြန်မလုပ်တော့ပဲနဲ့ညံပွဲလေးတပွဲနှပွဲနဲ့ပောက်ကွင်းမှုအရှင်ကိုရှော့ပြင်းရှော့ပြင်းအိုးတည်ကြမှာပဲကွာချစ်မဝကျင်မဝကျင်လည်းမရဘဝတွင်မရတိုင်းမှပင်နိုင်မရမမြင်ချစ်တဲ့သူပဲတော့ဝင်ခရစ်ထားနှောရင်စိုးထိတ်ထိတ်ယူရစ်တဲ့တမျိုးစိတ်မှာတဝင်းကြောင်းကြီးကြည်စားသလိုများထီကပါးဤကပါးနဲ့အနာမှာကလာခဲ့ရင်ညွညွညင်ရင်ခွင့်မလွတ်နိုင်ဘူးတူးတူးကြည်နူးနေမဲ့အချိန်များတွင်တရောက်တဆဟောက်ကြနောက်ရပါသည်ရွှေဘဝင်ချစ်လုံးလို့တဝင်းကြောင်းရင်နောင်တွင်စိတ်တွေပြားအချစ်ရော့မလားဇုတ်ထိတ်ပူပင်စင်ငင်ငါယူငင်ထားပါစေချစ်ကြရင်တဝင်းကြောင်းပါပဲကဘာတခွင်ချစ်ကြတဲ့သူတွေမှန်ရင်ကိုကလွယ်အသေးပြားမှစကားပဲမတင်ရှားပါတဲ့ချစ်အခရာအခိုင်အမာစွဲထဲဟောဒီမှာမင်းငုံငါကွီးအီအီနဲ့လာဆောင်နေတာဟာဟာဟာအခုတော့ဘယ်ပြေးမလဲမာယာရှင်မာလေးအသေးကိုဒရာခင်ပြီးဒီမင်းကိုဖူးစာရှင်အဖြစ်လက်တွဲပြီးရဲ့နေနေရနေလို့ဘယ်ရအောင်လဲအဲ့ဒီလိုကျင်းွားတတ်တဲ့လူစုံတော့တင်မောင်ကြောက်ဆိုပြီးတဲဖူရင်မလက်ကမချနိုင်တဲ့ဝတ္ထုမျိုးရေးပြပါစီရအမလေးကိုပလာတာရဲ့တကယ်ကိုအေးတမြတ်တိုက်နေတာကြာနာပဲတကယ်တည်းမှပဲမထိတ်တာမလန့်ဘူးဟိုးဆရာကတော့လည်းမထိတ်တာမလန့်တာလို့မပြောရဘူးဗျအလန့်ဆရာလို့ပြောရတယ်ကျွန်တော်ကလည်းဆိုင်ဆရာအကျော်မော်ကြီးကိုအဲ့ဒီလိုဝတ္ထုမျိုးရေးပြီးကိုအယူရပြီးတိုက်တွန်းနေရတာနေ့ဆက်နေတော့ဖြစ်နေကျွန်တော်ဘယ်မသိလဲနေပါ့မလဲဟာဟိုဆရာဟိုဘုလာတာကျွန်တော်လေကျွန်တော်ရသည်များလေးတွေကိုကချစ်ချုပ်ပြီးစုဆောင်ပြီးတော့အဲ့ဒီကအရင်ညီမြို့တပ်ပုံးနေတဲ့ဝဲအဲ့ဒီကနေမှာဟလာအခုလိုနေနိုင်နေတာသိစားကြီးတက်တက်ဝတ္ထုကြီးတက်တက်ရေလိုနေနိုင်ခင်လားမဟုတ်ဘူးဘုလာတာအေးဝတ္ထုကြီးလာကြီးတက်တက်နဲ့ခုကကြီးွားကြီးကိုကျွန်တော်ရှိရှိပြီးလက်ကိုနားချောက်လာတာပါအဲ့ဒါတော့ရမှာမဟုတ်ဘူးရှင်။ तू อ่ะ तू မနိုင်တော့ရည်ချင်တာမဟုတ်ဘူး။ဟောဒီမှာ။ကြပါလေ။နှကန်းချိုးစိတောင်းပေါ်ရှင်။ဗာလေ။ရွေးဘူးလား။မဟုတ်ပါဘူး။ရန်သူတွေတွဲပြ။ဆရာရင်းမဲ့ဝတ္ထုတွေကနှကန်းဒီမလေးကိုဟောတာလေးကိုကင်ခိုင်းရန်သူတွေတပြုံကြီးနဲ့တွေ့တဲ့အခါဒါလေးကိုတာလေးဖွင့်လိုက်။တစုံတရာတော့အရာဝတ္ထုကဝင်းနေတဲ့လက်ခနဲ့တန်းထွက်လာပြီ။ရန်သူတွေစက်ကြီးစက်ကြီးစက်ကြီးအဲ့လိုလေးကြတာမျိုးရေးလို့ရှိရင်အရင်နဲ့မတူတမှုထူးကြတော့အချင်းနဲ့တဲဖို့ဝတ္ထုကြီးပြောပေါ့ဟိုဒါတွေကနိုင်ငံခြားရုပ်ရှင်ကသွားကြည့်ရင်အများကြီးတွေ့ရတာပဲကိုပလာတာရဲ့ဟုတ်ပါရဲ့ဆရာရဲ့နိုင်ငံခြားရုပ်ရှင်ကြည့်တော့နိုင်ငံခြားသူတွေပဲမြင်ရမှာပေါ့ဆရာကြီးလိုက်တော့လဲဗမာမိန်းကလေးတွေဒီနှခမ်းကြီးစိုးစိမ်းကိုလက်နဲ့အဖြစ်သုံးပြုတ်တိုက်ခိုက်တာမျိုးဖတ်ရမှာပေါ့ကစုံတရားကိုတစုံတရားနဲ့တိုက်ခိုက်နေနေတာမျိုးရေးသားမှာဆရာရဲ့အာရမဖြစ်ပါဘူးဗျာခင်ဗျတခြားလာတော့ပါအဲ့တစုံတရားမျိုးမစင်စားတော့ဘူးဗျာရှင်းပြစင်နာပါဆရာရဲ့ထုတ်ဝေသူကိုဆိုင်ဆရာကအပြတ်မပြောနဲ့ပါဘူးဟုတ်ပလာတာဒီတော့ခင်ရှင်းတဲ့တရားတစုံတရားလုံးနှခမ်းစိုးစိမ်းတောင်နေပြီးခဲ့ပါလားယင်ဘုရားဟောတစုံတရားတော့မဖြစ်သေးနဲ့နော်ခင်ခင်နောက်တာပါကြော်ရော်ဦးတော်ဒီလိုဂိုင်းနဲ့စိုက်နေစွန်သားရောင်းဝင်မဲ့ဇက်လိုက်မြင်းသားပုံစံမျိုးဝစ်စားပြီးစောင်းဝင်စားရေးလိုက်တကယ့်ကိုပိုင်ပါပါဆရာဘူးဘူးလားဆရာတော်ဟုတ်ရခင်ဗျာစွန်ပြားဖြစ်ကုန်ပြီတစုံပြားဖြစ်ကုန်ပြီအဲ့ဒါကျွန်တော်ညီလေးပါဗျာမင်းမြို့မှာနေတာအခုအိမ်ကိုလာလဲတာအ
ောင်းမလေးဗျာသွက်ဖို့ဝန်းရချစ်နေလားလို့အဲ့လေသစင်များချောက်နေလားလို့အဲသစုံတရားများဖြစ်နေလားလို့သူလာကြည့်လားဆရာရဲ့သူတို့ကျွန်တော်တို့ကတနေ့ကြီးတနေ့ငယ်လေးဗျာကျွန်တော်ဖေရလည်းတူသေးကျွန်တော်တို့အဝတ်စားဆိုတူတူဆင်ပေးတယ်လက်စွပ်လက်ပါနိုင်ရတာတူတူဝယ်ပေးတယ်ကျွန်တော်တို့ကလည်းနှာခမ်းမွေးတူတူထားတယ်မှဲ့မရှိတဲ့လူကတော့မှမှဲ့ကိုအတုတက်ထားတယ်တကယ်ကိုတူပါ့မခါအဲ့ဒီလူပူပွားတွေပွားလာပြီးတော့ရန်သူဘလို့ခင်းလဲကြည့်ပြင်တော့လူမှားသွားမယ်အဲ့ဒီလူချဲတဲ့သစုံတရားသလန်းကိုရင်းလို့ဆရာကြီးဇလန်းရပြီမလားတိုင်ကျွန်တော်တောင်းမယ်ဆရာတောင်းမယ်နော်လာမောင်လေးမောင်လေးလာမယ်ဆိုလို့မနှုတ်လို့တော့ရှင်မစားပဲစောင့်နေကြတာခကြီးရောက်ဆိုင်တခါတည်းစောင့်ပြင်လိုက်မယ်နော်ဘူးကြီးစားလေအကူလည်းစားတော့လေเนี่ยแหละส่งไล่ตากว่าน้อยเชียร์เป็นมั้งมาบ่เป็นมั้งมาวุกูเนี่ยสายหวยช่วยได้อุษาต้นหมองนี่ลาได้คาพ่อเวียช่วยอ๋องสุบิสายหวยอ่ะบ่แล้วกูแลดีโลไปช่วยอ๋องนี่เลยตาว่าช่วยตาสุซองนีลางกองสุเลยสาวกูอกูน่ะยีด่าเหรอหอบบาเลยถ้าใบแม้โลวนเวปูมูဒီအစီအောင်ဆောင်ရွက်ဒီဆိုတဲ့ဝတ္ထုလဲအဲအလင်းဟိုကျန်းစာဥပ္ပိုလ်လဲဆယ်ရီဘူးလူတွေတဲ့လို့ထင်တာဒါမှလူတိုင်ပါချမ်းသာခြင်းဒီဖွေရှားခြင်းမှာအခြေတည်းလူမှန်လင်းဖွေရှားတတ်သည့်ကြီးဖြစ်သည်ဖွေရှားခြင်းဒီစိတ်ရှိဖို့သာအရေးကြီးသည်ကောင်းပြီဖွေရှားပြီးရရှိသည့်ပစ္စည်းဥစ္စာကိုအမြဲတည်ရှိရန်ကခက်လာသည်โทษแค่ที่มาตูบัวยามินဖြစ်တော်သည်လို့အကိုမှတ်စုရမှာရေးထားတယ်ပါဒါဖြင့်အဲ့ဒီ Twitter စူဆောင်နီလန်ကောင်ဆိုတဲ့စာကိုရေးဖို့ကိုစိတ်ကူးကောင်းဟောတာလေးတွေကိုမြင်သားတဲ့နေရာမှာကာထားတယ်ပေါ့ဟုတ်လားကိုနိုင်အေးလေးအကိုလည်းစိတ်ကူးကောင်းအောင်အကိုမိန်းမလည်းသင်္ကန်းသာရအောင်လာတဲ့လူတွေလည်းပြန်ထားနိုင်အောင်တတ်ထားတော့ပါအင်ပေါ်လေးဟာနွေရောအခုချေရောလက်နေတာပဲလားအကိုကြီးငါဇင်းဝင်နေလို့နည်းနည်းမောက်ကြပါရဲ့အကိုတို့ထူးထူးစားပြီးလားရဲ့ငါအစုံကြီးခုခတ်ထားတယ်စားပြီးပါလေညာနှစ်ယောက်စားသုံးယောက်စားလေးတို့များမားနွေရောတည်နေရှိလို့ကျူးထားတယ်ကိုယ်အော်အကိုဆင်းပါလေဒီလိုအစ်ဒီဈေးချူချူရလို့လုံးလုံးမဝယ်ခဲ့တယ်ကိုယ်။ဒီတော့လေဈေးတွေကပြောတယ်နောက်ကိုအဲ့လိုဈေးချူချူရမှာမဟုတ်ဘူးတဲ့။ဒီတော့လေအင်းစားတယ်လည်းချူဖို့ပါလာတယ်ကိုယ်။ဒီချင်းရော။မောင်မရှိတော့ဆိုင်ရထမင်းလေးနေဝယ်ဖို့လေ။ဟုတ်လားလားမကြည့်ဘူးလား။ဘယ်မှာလာမှာလဲဝယ်လာတာရှင့်။ခုခေတ်မှာကြောက်ကြချင်းကောင်းကောင်းကြားဖို့လိုတာမဟုတ်ဘူး။အလကားလောက်ဝင်းနေရလို့ဝေးလာတာ။နောက်ဆိုဒီညစီကမဟုတ်ဘူးတော့ကိုယ်။ဟုတ်ဘူးလားနော်မောင်လေး။ကဲသူစားသွားလဲလိုက်အောင်မင်းဖဲစိန်းသာတရာပြအန်တန်ခက်တာနာကွာမီလေးကအခါတလေပူမတော်အောင်တော့ကိုကသတိပေးပေးနေရသေးတယ်လင်းကျင့်မရကြဆိုတာတခြားချင်တယ်မတူဘူးမင်းလေးကအလျှော့တင်းနေအများကြီးလို့ရတယ်ကွာဒီလောက်ဆိုကျွန်တော်လည်းတော်တော်သိနေပါပြီယာကြိုကြီးပြောလို့ဖြစ်သေးဘူးဒီပါကျောင်းတကာခါပြေဝတော့ဆန်းဆက်ရှိတယ်ဆိုတာမင်းလည်းနားရတာနော်။ဘာပဲဖြစ်ဖြစ်မိမတွေရောက်ကြတယ်မှာအခြေခံအဖြစ်တူတဲ့ချက်တွေရှိတယ်ဆို没买呀，也没给啥子了，把书嘛全扔进去。哈哈，咱们就那地着呢。弟弟哪耶？哎哪？谁？哈，妈咪。俺们领回耶，过要家过的，要到家回来家嘛的。没买来来爸爸回家做耶，要家过到的多家。给，啥
တရေးဆရာကြီးဟောဒီမှာကိုမင်းမအတွက်အစင်ကောင်းလေးတွေရွေးပြီးတော့ဝယ်ပေးတော့သူကတော့မဝယ်ရဲဘူးတဲ့မလို့ပါနဲ့ဗျာကျွန်တော်တို့မှာလင်းမြန်းမြောက်ထက်မလို့အသုံးဆွဲချစ်ချစ်လေးနဲ့လောက်ပြင်းအောင်ပြင်းအောင်မြင်နေတာပါအပုံမဖြုံးနိုင်ပါဘူးဒီမလေးစားအရေးဖားကောင်းရင်ငွေအရလွယ်ပါတယ်တော့ကျောက်ကစားမရေတတ်ပေမဲ့စဉ်းစားကြည့်တတ်ပါရဲ့ဘာအကြောင်းအရာလေးရရစားရဲစရာဆိုတာဝိတ္ထုဖြစ်တာပဲဒီမှာတကယ်လွယ်တယ်အောင်မေးလို့လားဗျာလွယ်ပါတယ်တော့လွယ်ပါတယ်လွယ်ပါတယ်ဒီမှာလွယ်ရင်ဥပမာပေးမယ်နော်စိတ်မဆိုးနဲ့နော်ဒီမှာရှင်ကကြုတ်ကိုချက်ကြောဆိုပါမလေးမချက်ပါဘူးဗျာနော်ပြစ်သိကူတဲ့အောင်မထက်ဘူးမလေးဥပမာပေးတာပါရှင်ဥပမာရှင်ကကြုတ်ကိုချက်လို့ကြုတ်ကပြန်မချက်လို့ရှင်ကိုပွားကိုခဏနဲ့ရိုက်ကြောဆိုပါတော့ဒီဥပမာပေးဗျာဆိုတကယ်အကဲဆက်လိုက်တာရှင်ကကြုတ်ကိုချက်ရောကြုတ်ကမချက်လို့ရှင်ကိုခဏနဲ့ပွားကိုရိုက်ရောဒီတဲ့အသေးလေးပြန်ပြန်ကွဲရောအသေးဝဲဝိထုတဘုံရပြန်တာပေါ့အများကျုပ်ကိုခဏနဲ့မဲရိုက်ခနဲ့ကြိုက်လုံးလုံးနောက်ခနဲ့ထားလိုက်လိုက်ရောအဲ့ဒီတော့လေသူတို့ညားကြလေသတိဆိုတဲ့ဝိထုတဘုံရအောင်ပါအောင်မဲ့ဒီကျုပ်နဲ့ရှင်နဲ့ကိုကျုပ်မောင်လေးဖားရကသဘောမတူလို့ရှင်ကိုဓာတ်နယ်လိုက်ခုံးနေတာရှင်မှာရှုပ်ခွက်သေးကိုသုံးတော့ဝိထုတဘုံရဗျာရှင်မလောက်ကံကောင်းဩဓာတ်နဲ့ထုတ်ခါကံကောင်းကံကောင်းတာပေါ့ဓာတ်နဲ့ထုတ်ခါရတော့စေယုံရောက်ကျေရရတော့သူနာပြုစီရမတဲ့တွေ့ပြီးချစ်သွားတဲ့ဝိထုတဘုံနောက်ထပ်ရပြန်လာပေါ့ဒီမှာမမင်းမမင်းမသားတာချက်ချက်ပြောနေတာညံမှာဖြစ်ဖို့လိုက်ရေးလို့လည်းမဖြစ်ဘူးနောက်ကဝိထုမှုထွက်ပိုက်ဆံလည်းထွက်မှာပေါ့အဲ့ဒီတော့ရှိတဲ့ပစ္စည်းလေးတွေပြန်ယူသွားနော်ပြန်သွားပြန်ယူသွားဆိုလည်းယူသွားပါမယ်ရှင်ကျွေးဟောင်းမပိနိုင်သေးရင်လည်းအထက်တစ်ကလေးတွေလက်ငယ်ယူမလားလို့မေးမိတာကျွေးဟောင်းဟုတ်လားဟုတ်ပါတဲ့ရှင်2000ကျော်တောင်ရှိပါတယ်စာရဲစီရကတော့ယူယူထားတာလေအဲ့ဒါလေးပဲဆက်ပါတော့ဟောသူလေးရငယ်လားမမကြီးအကျွေးနဲ့ထားမမလေးကပဲစိုက်ပြီးရရပါတယ်နော်ကျွန်တော်ကစိုက်လာခဲ့ပြီမမတို့ရေမမတို့ရေချိတ်တတ်တယ်ဆိုရယ်ကက်ဆက်တယ်လေနှလုံးတော့မင်းရတယ်ကွာဟောဘူးနဲ့ဟုတ်တယ်ဟောမကူမောင်းလည်းမဟုတ်လိုတာရတယ်မယ်ရတာလိုလည်းမလိုဘူးလည်းမဟုတ်ဘူးဟဲ့ကျုပ်ကစီရဖို့တမျိုးမှလည်းကြည့်ဗျ။အော်။ငါကဒီလိုပြောတော့ငါပြည့်စီတဲ့အဖိုးမကအယုံးမကဘူးပေါ့။မောင်ကနဲ့ငါထိုင်နေ။ဒီအစုပြက်တွေခေါက်ခါလိုက်စမှာမမလို့ရ။ကျွန်တော်ပြည့်စီကြည်လာမယ်။အော်။ကြီးကြီးကျယ်ကျယ်။ငါပြည့်စီရပင်မတော်ကပြစ်ချလို့ကျိုးပယ်ရတဲ့ပြည့်စီတွေငါပြည့်စီရအကောင်။ကျွန်တော်ပြည့်စီရမောင်ကတစ်ခုမှမပေါ့။ကျွန်တော်တနေတဲ့သင်္ဘောသားကသူ့အတွက်သူဝဲလာတာမမနွယ်မမနွယ်ချိန်မှပဲဆိုပြီးကျွန်တော်အတင်းတစ်ဆင့်ပြန်ဝင်လာခဲ့တာဒါတော့သူကရောင်းမြင်တာမဟုတ်ဒီရတဲ့ဒီလိုပါပဲဒီကမိတ်ဆရာနိုင်ငံသားကပြန်လာတာသူ့ပစ္စည်းတွေကိုမရောင်းနိုင်ဘူးမန္တလေးထွက်သွားလို့လက်ယူလာခဲ့ရတဲ့ပစ္စည်းသိကြည့်ရင်တော့မဖြစ်ဘူးနော်အိုးသူ့ပစ္စည်းကဒီကြီးလည်းမကြည့်ဘူးချိန်လည်းမကြည့်ဘူးချိုးလည်းချိုးရုံလည်းမဟုတ်ဘူးကျွန်တော်ပစ္စည်းအမျိုးမှာဟာမျိုးလုံးဘုံတလောငါမချစ်ဘူးဒီရောင်းမလာတာကဲဒီကြီးရောင်းမလို့ဒီညာချစ်ဖို့ပဲဖြစ်ဖြစ်ကျွန်တော်ကမဝယ်နဲ့ကျွန်တော်တို့မှမွေးဖို့မွေးချင်သူတို့လုံးဆုံးနေကြတယ်ကျွန်တော်လည်းခဏလောက်တိတ်ခါမလာထိုင်နေဘယ်နေလဲဘာလို့ဒီလိုပဲလဲဒီမှာသူရေးပါနေတဲ့ပုံမှာဘုရားကြီးကိုခဏတိတ်ဖို့ပြတာခဏခဏကျွန်တော်ပြောပြရတယ်ကျွန်တော်ဆက်တယ်တော့ဒီချွေတာဆူဆောင်ဇီလန်ကောင်းဆိုတော့ဒီရင်းနေတယ်ဗျာဟာတန်းကရောင်းပြကောင်းတာဝတ်ချူတော့ပဲကောင်းမှာမလဲချွေတာကဆိုမှတော့ဘယ်မှလာစားဦးဝယ်ပါမလဲဒီမှာကျုပ်တို့လင်မြားချင်းစီးရင်ရှင်းညို့အခေါ်တော်ပြုတ်လိုက်ပါเนี่ยรู้ปัญญาๆปัญญาๆปัญญาโอ้กูปลายเราต้องยอมนี่มาโหเนี่ยแกนี่ซิซิทายสกาด้วยจ้ะครับเนี่ยโหน่วยเหรอนี่นี่ซี้ฝึกไว้อะไรสมเต็มมันโหเอ็งเลยอ่ะนี่นี่เต็มมันกาแฟโดมุ่งโดซ่าเสียอกทุกกว่าကျွန်တော်လေခဏခဏပြောပြီးပေါ့ဗျာဝတ္ထုရေးတယ်ဆိုတာစာရေးတယ်ဆိုတာစံမွန်စားနိုင်မယ်နဲ့ကိုယ်တိုင်မယုံကြည်ပဲနဲ့မဖြစ်ဘူးဗျာကိုပလာတာရကျွန်တော်လေဆရာကိုစုံတော့ဝတ္ထုသူ့ရဲ့တန်ယူတစ်ခါတည်းရှိုးဝတ်သေးဖို့ရေးခိုင်းမိမယ်အမှန်ကတော့နှလုံးသားကခံစားရတဲ့အချက်ကူတူမျိုးပုံသဘောကြတာဆရာဘယ်လိုဟာမျိုးလဲတော့ဗျာပြောစမ်းဟောဘယ်လိုဟာမျိုးရမလဲဆရာရဲ့ဆရာဝတ္ထုရေးထားတဲ့ဝတ္ထုတွေကလေဟိုအချက်ဝတ္ထုတွေမှာတလေမင်းသားတွေကအင်မတန်ချောဟိုမင်းသမီးတွေဆိုဝိုင်းဝိုင်းလဲလို့
อีมันตะมานาจี้จะมินทมี้กูเนี่ยซะไล่มินทาหมายาปริยะจ่อๆเนี่ยตะคักอู้หนิงไปแล้วโชว์ท่าล่ะยี้ท่าล่ะไม่ตึกตะโบจ๋าแล้วเสียถ้าพอลองเงินลงมาบ่ครับอะกูดีฉิลั้นยอดจนเผ่ถั่วไล่ไปควายถั่วไล่ไปอะกูจนเลยบัวปิ่เปลี่ยนหาดิไปยี้တော့เมียจ้ะจนมาช่วยตาสุซองนี้ลางกองเสร็จแล้วซะอะกูปิ่สุนี่แหละกูเองอะกูคณะๆอ๋อแม่นูล่ะพี่เทนเนี่ยโหกูปลาตาคณะเนาะโหๆๆนี่ดิต้องนี่กว่าตะ ดีมากูใจเสียชินสกาตัดไตจม้าอุบอยู่เยสิมันเลยเป้นี่เสียไม่รู้หลูชิตุชิมาหมดดีอ่ะเลยเปียงงูนี่เนี่ยเต็งนี่คันนี่ชินจรอหลุบ้าบ่เนาะมิ้นชายย่าไม่ย่าเนี่ยมึงเนี่ยช่วยชาวาช่วยตาวาช่วยจ๋ามาหลุบอกเนี่ยล่ะมิ้นอ่ะตะเทิงต้งเนี่ยมิ้นเปลี่ยนมิ้นวงตาหึบริวะเลยนี่รู้ดิชินน่ะเลยนี่ล่ะพอหลูล่ะแล้วช่วยตาวาดีหลูล่ะแล้วช่วยจ๋ามาชินเปลี่ยนบ่ได้กูเนี่ยป่ามาจ่ะนี่ล่ะเว้ยชินจ
နိုင်သေးလို့မင်းအပြစ်လွတ်ချင်တာနဲ့ငါ့ကိုလုတ်ကြံစားမခဲနဲ့ငါလွတ်မိမယ်အမေတည်တည်သာတည်တည်သာဟာငါဒေါသမထိနိုင်ရင်မသိရောမလားအမေကသိရောလေသိရောလေကိုကိုပလာတာညီလေးရလေကွာမြင်သိစကားနဲ့လည်းထင်တယ်ကိုပလာတာပြန်ညင်းနေပြီဟုတ်ပါဘူးသူကသူချောင်းကြည့်တာပါဟုတ်ကဲ့အင်္ဂါကားလာဆော်တော်မူထားချောင်းတာအဲထားကြည့်တာပါဟောဆက်ပါဆက်ပါကိုညီလေးပြေးလိုက်ပါရဲနေတာပဲအစင်းလိုက်အစင်းလိုက်အဲအဲလေမာသပစ်တီးတွေကရဲနေတာပဲလို့အတွဲလိုက်အတွဲလိုက်ဆက်ကုန်မနော်ဟောညီလေးတို့ဟိုနေမြို့မှာလေတော်ပြီဒီတောင်ရဲသေးတယ်ဗျ။တိတ်စားလို့လည်းကောင်းတယ်။စားတာကြာပြီ။ညီလေးအပြန်မှလိုက်ခဲ့ဦးမှာထင်တယ်။ကိုကြီးခဏလာခဲ့ပါဦး။ရှင့်ညီလာတာကပြောပါလား။အခုမှဘာလို့ပြောနေရတာလဲ။မင်းအမြင်မှားနေပြီကွာမြကန်းရမ်းစာမပြောပါနဲ့အမလီတော့မကန်းပါဘူးရှင်းတာကန်းတာရှင်းမင်းမြုပ်ပြန်လို့ရှိရင်လေဒီတိုင်းပြန်မယ်များထင်နေသလားအနည်းဆုံးငရင်မှန်ကားဖြစ်ပြန်မယ်သိလားမင်းတော်တော့ကွာငါလက်သေးထိုးမိလိုက်မယ်နားလေလားအမလီမတော်နိုင်မတော်နိုင်ဘူးယောက်ျားလက်သေးစွန်းသလားမိန်းမလက်သေးစွန်းသလားဆိုတာသိကြသေးလားပေါ့ကိုဗလာတာလို့လည်းအာနာလာပါပြီ။ဗျာကျွန်တော်မလဲနှွင့်နေမကောင်းလို့ထဲဝင်သွားပြီးတော့ပြုစုနေရတာခုတော့အိပ်ပျော်တော့ပါပြီစိတ်ချပါပြီ။ပြန်ပြောကိုဗလာတာကျွန်တော်ရေးနေတဲ့ချွေတာသူဆောင်နီလန်းကောင်းဆိုတဲ့ဝတ္ထုအဲကျန်းဆောင်ပဲယူမလား။ဒါမှမဟုတ်ခမည်းကြိုက်တဲ့ရှုပ်ဝဲသဲဖို့သွေးရဲတန်ရဲဝတ္ထုပဲယူမလား။ပြောဘူငယ်မငားဆိုတဲ့နာမည်နဲ့စုံလုံးဇာလန်ရဲ့လည်းသိကောင်းပါပဲ။မျိုးလုံးတစ်ဖက်ကွင်းနဲ့ဓာဆွမ်းပြတာမျိုးလေးนี่เป็นหมอซะเลยกว่าคนไหนจับผู้โทรมล่ะนี่เลยอ่ะเก่งหมอซะจับผู้โทรอ่ะกูกว่าพูดอ่ะงะชุบแล้วพุ่งอ่ะดาเว้ยกูสกาลองฉีดได้เอ้งะชุบสู่พุ่งพี่ตาสู่ดาลิกูยิลาบ่าวกูล่ะเนี่ยได้ยินเสียงก้าวในเลยนะเค้าจะเอาให้จนวุฒิยินกูลาบ่าวสู่นี่เลยโอ้ชั่วแต้ผู้ยิ้มมาเนี่ยหาตาเนี่ยป้องยิงก้องล่ะกว่าเนาะฮะงาอโกคว้านี่ก็ไม่จ้าหูล่ะลูกเออน้องซ้องจ้ะรอ잣ไล่มินน่ะนี่ดูไจ่ตาเว้ยดาไปอยู่ล่ะเนาะดีอ่ะรอดูชื่อตูชื่อมาตูอ่ะแช่กวยไม่ซูลงคว้านี่ล่ะมะลาတော့บาผิดตะตรงดีอ่ะถั่วแค่ล่ะบ่ตู้กูตูสายเอ้เสียซูบิอเหลิมมาเล้ตงๆมีดูชื่อตูชื่อมาดันยาเล้ดิปะปะบิแม่มาซูจองตัดติปะนี่ไล่ตาลิไม่ติเนี่ยหมั่นนี่ลูกล่ะဒီမှာမင်းတွေတို့ကလေအရင်ကလိုကြိတ်ပြီးတော့မစိုးတော့ဘူးပြောင်းစိုးပြမယ်ပြောင်းစိုးပြမယ်ရှင့်မင်းမျိုးကိုရှင်ပြန်ရင်လေဟာဒီ level လေးမှာမကလာလေးကိုပတ်လို့ဟာဒီမျက်စိလေးမှာလည်းလေမျက်မှန်လေးကိုတက်ပြီးတော့ဟာဒီခေါင်းကလေးမှာလေဥထုတ်ကလေးတစ်လုံးနောက်ထပ်ဆောင်းတော့အောင်ဟာဒီနော်ရဒုက္ခပါပဲကွာငါပဲတည်လိုက်ချင်းတယ်မင်းလေးဒုက္ခတွေကြီးလို့ကြီးလို့ပြုတ်သွားမိတာပါကိုဗလာတရင်ချင်းနဲ့ဆိုရဲဘူးဟို
ดิซงเตียดิซงเตียนี่ลุกไล่ได้สรแล้วเนาะนี่บ่กว่าเยิบไปมาบ่แก่ๆเปียวสีตัวอีตัวตัวตัวไปตัวไปเนี่ยมาซื้อมาบ่ตั้วไปแล้วชุบบ่าแล้วอุ้ยตันเยวุฒุกูเสร็จไม่เยิบบ่เนาะยีเลซ่าชุยดาสุต้องมีลางกองกูจนเราทุบบ่าแล้วสามูก็ไปได้คักเค้าเนี่ยอดไม่มั่นกะเว้ยอ่ะมั้ยอุฒุคันเนี่ยเลซี้กะก็หน่อยอยู่ท้ามั้ยลาเว้ยก็จนเราก็อุฒุซ้อมเลซี้ตัดลามิดาโอ้คุมาดิซงเตียผิดดาดิซงเตียผิดดา ดาเลดคือเวซูมีจานเลยอารมณ์ก็เหมือนกันจนมาพี่ว่าเอ้ยมุ้ยสุราพาเสียบยางอาบยาซะสุราเลยเออเข้าเลยตรงตรงนั้นเลยมุ้ยดูเป็ดบอกว่าเซมิกาจาเลยยีบุคันโลยีบีบุยาเลยเว้ยเอริมีมาดีว่าขนาดนั้นแต่ก็ไม่เชื่อว่าจะมีอะไรต้นอย่างนี้จะทำในมังเลยกูอ่ะเจ้า ฉันเสียใจด้วยมั้งตอนนั้นอะไรยังกูมั้งที่นี่เป็นอะไรเนี่ยถ้าเด็กว่าถ้าเด็กตัดเด็กว่ากูว่าเลยว่าอ้าวข้ามมาบ่เต้จังเลยแต่เราเคลียร์เอ๊ะพี่มั้ยแกมามองเลยเพ่เพ่นั่นแม่กูได้ลูกพี่สิเนี่ยตุ๊ดเต้ตะกูอ่อนนี่จ้ะ
အကအစညိုလေးချင်းမို့ဆောင်းရင်ဆောင်းရင်အချင်းကုံသွားတာနဲ့ပြန်ပြီးလွှတ်လိုက်ရတယ်ဗျာမနေကိုတော်ရားလေရွှေကြီးဝေကြီးတို့ဘော်ကျဲတို့ဆိုတာရအောင်မဲထားတာရှင်သိရလားအကလည်းအရေးကြီးတာပဲအလှလည်းအရေးကြီးတာပဲမဟုတ်ဘူးလားကိုပါလကူရဲ့မာမာဗျာအလှဆိုတာလေကလန်ဒေတာလိုက်ပြီးပြင်ရတယ်အိမ်မှာဘလို့ပဲနေနေပွဲနာတော့မျိုးနေတော့အပြင်ထွက်တော့မှခိတ်တမီပြို့လို့ပြင်ရတယ်ဟောကိုကြီးခဲဦးလေပူချုပ်စင်းမတက္ကသိုလ်ကျောင်းသူလေအောင်မေလို့အေးဒါတော့ချီကျူတယ်ဟဲ့လူဆိုတာပုတ်တင်ညူလို့ကြင့်မှာဆရာကတော်လေးရဲ့ကိုတော်တာရှင်ကကျုပ်ကိုပုတ်တင်ညူနဲ့နှိုင်းအောင်ကျုပ်ကနေဦးလေဆရာကတော်လေးကလည်းပုတ်တင်ညူဆိုတာသူ့ညံနဲ့သူအယောင်ကြောင်းတတ်တယ်တစ်ပင်ကအစိမ့်ဆိုရင်သူကလည်းအစိမ့်တစ်ပင်ကအညူဆိုရင်သူကလည်းအညူဆရာကတော်လေးတို့များသူ့ညံနဲ့သူပြင်လို့အစင်းလို့ဆရာတို့ကဟုတ်ဗျာတယောက်ပါညောင်ရနေတော့မှမဟုတ်ပဲတော်ပါပြီအမေပြောက်ကနှစ်ယောက်ရကြည့်ပါလားဟမ်တိုင်လိုက်မှာပေါ့ဘယ်သူတိုင်မှာတော့ကိုကြီးကိုဦးလာဟာကြီးလေမင်းခိုင်းနေမှာတွေ့ရတာလေကွာဟမ်လမ်းမှာကားမောင်းလာတာတွေ့လို့အိမ်ကမတော်နေဘူးခိုင်းဝင်ဈေးလိုက်ပို့ဦးဆိုပြီးဈေးတူသွားကြသေးတယ်တယောက်မှအားတင်တော့အပြင်မှာထားပြခဲ့တာလေပူချူစရာပြလာတယ်လေဆိုသေးရဲ့ညာမီးဆိုတော့ဆက်စရာရုံမမလားတဏီယာသွားနေတယ်လို့မထင်ဘူးလားအိုးဝင်နာတော့ဝင်နေလေဝါသနာကူသူညိုကျဆက်စရာရှိတယ်လက်ပူစမ်းမှာဆိုပြီးအိမ်အောင်မှာစောင့်ခိုင်းထားပြီးမှဆင်းလာခဲ့တာပွဲနာတော့ပွဲငါတော့အခန်းခါနာတဲ့နေလေ့ကျင်နေတော့မှညီလေးရောက်တာလည်းအတော်ရဲကွာအကြံဉာဏ်တောင်းရမယ်ဝေဖန်ခိုင်းရဟုတ်ကိုရှိရောပါလားယောက်ျားမရောက်လာတော့တော့ဖိဖို့ကလာတာတော့ဒါနဲ့ဒီနေ့ဖြစ်ပါလားဟာမဖြစ်ဘူးကိုရှင်ယုံဒီနေ့သူညီရောက်လာစားဆိုတော့ခိုင်ပေးမှမရှိလို့မဖြစ်ဘူးနောက်နေ့မှချင်းကြမယ်လေကောင်းပါပြီလေဗျာကောင်းပါပြီငငယ်တော့ကအကိုခိုင်တင်ပေးခဲ့တဲ့နှစ်ပါးသွားတဲ့ချင်းကလေးကိုတော့ခုတတိကျွန်တော်ရရနေသေးတယ်ဟုတ်လားဘယ်ဆိုလိုလုံးကွာဟောကိုရှင်ယုံဘယ်နဲ့နောက်ဖိဖို့ကထက်လာတာတော့ညာစားစားလေးခန်းနေရတာနဲ့စာရင်းရင်းထက်သုံးဖို့ဆိုလာရင်လည်းငါဖိဖို့ကဝင်လာတာပဲငါဟုတ်လားကျွန်တော်ညီမောင်ဝင်းဦးတဲ့ဟာတချင်းလေးတပုတ်ဆိုခိုင်းပြီးတော့စတခန်းတောင်းလိုက်ပါလားဒါမလုပ်နဲ့တူရချက်တက်ခဲ့ကဲဒီနေ့တော့နားကြအောင်များကျွန်တော်ညီလေးရောက်တုံးရောက်ခိုင်းမှာအလုပ်ရထားအောင်ခုနညီလေးမလာခင်မှာပဲအကိုကအိုးစီတန်ခန်းတစ်ခွက်ကိုဖန်တီးပြီးတော့ဘယ်လိုကရမလဲအဲဘယ်လိုဇက်ခုမှာတင်ပြရမလဲစကားကိုစီစဉ်ပြီးတိုက်နေတာကွာဟုတ်လားဘယ်သူကမှလဲမခိုင်မဲလားဟေးမင်းမခိုင်မဲပေါ့ကွာခင်ဗျာအခုအဆိုးကလည်းမကပဲအုတ်ချုံဖက်မှာရောမကူဘူးလားအာသူကလူတန်ငယ်တန်းညီလေးอ่ะလူလေးဆောင်အင်ပန်နေတတ်တယ်
ดาวแม่กูอ่ะตู้กูตะเป็นปัญญากูเว้ยส่งงานแต่งออนไลน์สิจินเอ็งกิสสะบาอีอ่ะสุดาแล้วแม่ๆอ่ะบ้ามาไม่ใช่หรอกตัวเนี่ยเนี่ยล้วยถ่าเลยผิดตาเว้ยงานนี้อ่ะฉันไม่ล้วยไม่ท้าไหนมาอูตลอดจาล้วยถ่าได้ลูกเนี่ยตล้วยตัวไปซิเป็นก้าวหน่อยมาแค่อ่ะไอ้ดิมาอ้าไม่ท้าน่ะลงลุตุลูอกูก็เลยอี้แม่มาซักกิสสะตุเตยด้วยอี้ร้านนายมะละลงมันไข่เนี่ยล่ะเว้ยดาวแม่นี่เลยอยากดุ้งเนาะตู้ไอ้มันนี่จ
mah ba. Oh, kau yang lali lara be. จีบาล่ะตะมะยงอ่ะกาก้าวหนีดิจีบีบีมาแกมันเดลีเนี่ยตะเปียงเนี่ยเปียรอเมียวเนี่ยซิ้นจีบีบีโหบ่ต้องเว้ยอ๋อว่าตะนามาป่าวล่ะทีนี้นะป่วยหลองซิเลยสู้เว้ยจนเราสิดูละเดหลองกะซาลุตะลุดิจาเลยโตจายောက်ตัวลุสิมะคันญีซิ้นเนี่ยยังผิดนี่บ่มา แล้วหาเงินเตียวช่างไม่จริงหรอมันนี่ญาติร้านเด็ดๆโป๊ทุ่นน่ะไม่เท่มาหูยาพี่တော့ကျွန်တော်ကရန်ကုန်มาလဲကောင်းမောင်းကတိတ်ကျင်လဲတာမဟုတ်ဘူးတောင်မောင်းရတာ ਨੇ တမျိုးစီဖြစ်နေတယ်မဟုတ်လားမဆက် ပြောရင်ဆိုရင်သက်သာကြက်ပို့တောင်းထားကြပါပြီပြန်ရောက်လာရင်အဲ့ဒီခါနမှာပဲစူကြမှုကြတိကျခုနရတော့ဘောနော်ဆရာကြောင်အရှင်မှာဆိုလို့ရှိရင်ကိုဦးတရားကိုမျက်စိရှုပ်နားနောက်ဖြစ်နေဦးမယ်ဟုတ်တာဘောဇာဇာကတော်လေးကျွန်တော်တို့ကြည့်ရမယ်ဇာဇာလေးကလည်းနေထတာမှမဟုတ်တာညာကတော့နတ်တန်ပြစ်တာတို့ရောတေးတာကောစာချင်းရော จ้าสิดาซะปริกยาซะส่งลูกยาเอ้อสาจัดดาอะเท่มาไปจัดจ๋าบ่ลีตีเดลูกก็บ่มาตีอยู่สิบ่เอ้อเดเลยอ้านน่ะบ่าเลยเข้าตะหุเดจ้อลาลา ကုန်လေကွာစက်ခုံပစ္စည်းတွေရဖို့ရေဟိုလိုက်ရဒီလဲရနဲ့မဟာအောင်ကိုဖြစ်နေတော့တာပဲမင်းမခင်အောင်ဆက်စားတဲ့ချင်းနေချက်နေတယ်ကွာသူတို့ကအဲကမှအကြည်ကြီးဒီမှာကြက်နိုင်ဆိုနိုင်ကနေရတဲ့နဲ့ဘယ်သွားလို့မကြဘူးကျွန်တော်ကိုအားနာလို့တဲ့အထဲမှာပဲဆိုကြကားကြခုညမယ်တဲ့မတန်းနဲ့ကိုစက်ခုံပစ္စည်းရောစုံစုံလင်းလင်းရှားခဲ့ရတယ် चरीबान सा खुम उलौ दीदे उड़े
General Muma, look at the Michigan. You are not telling me to see you, Jagan Yan, Chessin Yan. ตะกาไอ้สีโรบิสคันเด้งตะไว้ลุงเพ่งจักไล่เมเด้งตะเล็งน่ะพันสิเปียโยเนเซยมันน้องเน่เปียโยเนเซยมันน้องเน่เปีย แกแกเค้าไม่รู้เลยเปลี่ยนยาไปเปลี่ยนยาไปเทียบเทียบเทียบอารมณ์เข้าใจตัวเจ้าหนีหยอกตรงมามันสิญญ์ไหนญาวูล่ะดิมาขะเมียเนี่ยจนเราหา ซาตะเป็นโลกอะไรอตุรุยောက်ลาจาได้ดูดิขมิญนามาไล่หลุไรหลุไรอธิขมิญอ่ะญาติโปแกขมิญอ่ะจนเลซ้อတော့อภิเนี่ยอาโกอ่ะสงดูเดียวขมิญอ่ะดีซาตะเป็นพ่อเเละมาวาอะยินซงดูเดียวฮอดิเพ้กิษะไอ้ไดยาหยอกไอ้บออธิยောက်ลาเดอภิโกขมิญอ่ะตานิโกก้องมาบาเลซะเสียเดี๋ยวแม้เสียกรอลีเยวาทนาโกไม่ล้นซันเลยลูกบา นอกี้อเปญมาชอกกะซ่าดาเดไอ้เน้มาซูรอปูปี้ตูตูติ้งติ้งสิมะล่ะลูกจูซะลูกอ๋อตีนี่กะเล่แพ้ไก่กาวเวเมี้ยนน่ะเป็ดเต๋ดิล่ะฮะสินยีแต่นี่ลูกเลยอโปวาคันดิลูกไม่เปียวเนี่ยหลองกะซ่ามันนะเนี่ยอเปญเมี้ยซอราซะราอีเวกูมาเฉิงชิงอยวยชิลูยุชิลูอโซอูงูอกเอริเป็ดดิมาโตเตียงติ่มมาล่ะติ่มมาเดซะเสียเย แพ้ยายยินเราจะต้องกินเลยจ้าล่ะซัสเสียคุณน่ะจ้าเรามาล่ะอ๋อขมิ้นก็มีเมียนไข่เนี่ยทหารยังไม่ยินป่ะฮัลโหลอสินทาวะจะน้องกูมาโยมหาล่ะวะผู้บ่ารู้เนี่ยตันตันเพชรตันจี้แต่เสือสกาก็ตีเลยมะล่ะตีเลยอ๋อชิงก็จกเลยซวยเราไล่เก็บป่ะดีรอชิงเลยซวยเราเลยจกอ่ะฮอดดูไล่เตโอ้เมียน สกาเลยต่ะเอ้ยงาตู้เลยฮอดิมาแล้วก็ซ้อมเนี่ยฮอดิมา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 
တော်ပါပြီဗျာဘာတော်ပါပြီလဲမတော်နိုင်ဘူးမတော်ဘူးဒီမဲ့ကိုပါလို့ကိုကူမတော့ကြောက်တယ်ပါလေလူမနေနဲ့သူတို့လင်မယားချင်းရံပြတ်တာကျုံတို့ကိုနှိမ့်ဆက်တယ်မဟုတ်လားဒီလေသူတို့ချင်းကြတော့လက်ပြားနဲ့တော့မတူဒါသက်သက်ညာစင်နာသူတို့စက်ထဲမှာကျုံတို့ကိုမနေစေချင်လို့ဟန်ဆောင်ရံဖြစ်ပြီးနှိမ့်ဆက်တာမခံနိုင်ဘူးထွက်မယ်ထွက်မယ်ထွက်တာတော့ထွက်ပါလေထွက်နိုင်ပါလေဒါပေမဲ့တကယ်ရံဖြစ်တယ်တကယ်ရံဖြစ်တယ်ကျုပ်ဒီကောင်မကိုလောင်းကစားကိစ္စနဲ့ပတ်သက်လို့မကျင်ရတာကြားလာတာအောင်မဲအောင်မဲလူကများကောင်မရဲဟမ်ဒီမကျုပ်ကလည်းလေဒီကောင်ရုံးကိုမကျင်ရတာကြားလာပြီကြားလာပြီဒီလူဆိုလဲအချင်းချင်းစော်ပလော်တီးကြပေါ့ဘာဖြစ်လို့သူများကိုရိုက်ရတော့ဟမ်အချင်းချင်းလဲရိုက်တယ်ဩမင်းရိုက်တယ်လားလူမများဒီလိုလာချုံလို့ရမယ်လေလားရမယ်ရမယ်မရပါဘူးမရပါဘူးမရဘူးလားလှုပ်ပါလှုပ်ရမလားလှုပ်ပါအမေမလီခါချုံပါပြီထားနိုင်တော့မထားနိုင်တော့ကောင်းမကောင်းမကောင်းနိုင်တော့ထားလည်းထားနိုင်တော့မဟုတ်ပါဘူးမလီမလီတတူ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 လုံးဝတဲ့ကျွန်တော်ကလေးမှာပဲ။နီးရလှဲ့နေလို့နော်။ဒီမှာကျွန်တော်ဆောင်းဝင်ပြေးခေါ်လို့တပြည့်နော်။မ
ไม่รู้ว่าอู้กูไม่รู้ว่าอู้รู้แล้วว่าเสียโรลี่ฮะผมจะเลยตัวเราจะมาต้านไหนไปเนี่ยเราหัวอ๋อไม่รู้ว่าเราโซนเนี่ยว่าจะตัวเนี่ยชิโร่อารมณ์ว่าจะชิโร่จะกูรู้จะมาต้านยานาเดียพี่อะไรน้องสุโรชิไปดูใหม่มาเป็นกระสารเอาอาพี่มาเป็นกระสามเนี่ย ตัวไม่เหมือนน้องยาวไม่เหมือนน้องตัวนี้ซิ่งบ้างไงจะอะไรปูเป็นไงมันรู้ว่าเขาโกงยังตุ๊กตีโน่เล็กจังหวะตีโน่เลยมาเขย่าโซ่เชียวก็จะเอามา ผมจะนี่ขันได้เลยไม่ใช่ตัวหนังจีนอ๋อกูยังกูเอ็ดลูกจะมาเรื่องเรื่องนี้ว่าจ่ายเลยทุกคนอย่าอายุจูนี่มึงก็เอา อาเป็ดปะจะตัวไหนเนี่ยไม่ละเออเนี่ยน้ำเลยว่ากูอ่ะตุกโกโซอามาองค์นั้นเนี่ยเท่าไรงาดีลูกเสียชั่วเลยจัดลูกชั่วเลยไม่งั้นตัวนั้นจีวะโอ้โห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 โอ
นะกูฮะมิงขอบากว่างามขอจุงมาไข่อกูเนี่ยสึกาไม่เปล่าจินนี่ว่ะเปียจนเนี่ยลาสึกาเปล่ากันเอาเปียตูเนี่ยเมเนจิไม่ใส่นี่มาอูกูว่าเปลี่ยนเปียงมาไข่แท้อ่ะเปียวมั้ยไก่ดิโลซื้อยินจนงงๆยะได้ทะชินตะบุกกูสู่เปียมั้ยอไลมันสาดามายินมาไข่อ่ะกาเปียมั้ยเนาะ สวยแม่บาร์เรอายุดาราหงยุ่งเหงื่อยูช่วยมีมูดาราลงต้องมาลูกคงตุลยาติสาตุโบตนาลุมีอาสวาอายุยูลิซิริปาตีรายลงข้างชาวบาซิโกซัมบากามตุยบุงมิตรลงมิตรลงมิตรลงดาราหงกามกงยงเวทปูกวายาคอมเมดี้บุจง ไส้สุดนั้นซึ้งวิตาลองเนาะอาจารย์เมียวสามกุลบารมีตะยาหูว่าอังเจิงวิตาลองเนาะอาจารย์เมียวสามกุลบารมีตะยาหูว่าอังเจิงมึงจะยามาจุงสงนราหูพยาธิว่าจองเดชบังเพชรซึ้งดีกว่านี้เพื่อนเลยแค่เจ้าอยู่ ไปเที่ยวเลยอ่องตองตองเจ้าอะไรก็ขอทูดีสบัวเพียงดีนี่ล่ะจับแค่ลูกบาเป็นยังไงเอ๊ะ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 เอ
Hello. Cari dia uang lah ingat apa kan? Cisa, betul niara lu. Jangan jam tu ya kan yo. Minta lagi dah. Ingat dia yo awam lu telefon kan hilai mida. Mari le. Yang memang studio ni biro. Aku uang lah kat telefon saja. Puji kau pukul bahan eh. Oh, iya. Oh, puji kau jaga pihak mana? Tua alu be, kau ye kena kena mida de. Pukul bahan aku uye no. Okay. Studio lain pun bila? Okay. No? Oh, kau bila? Bila mam? Yo, kau bici kaca jalan sahul. Kau kau ye? Tapi ke bau no? Dorosing sudah bila kan? Oh, hebat hebat. Oh, dorosing ali. Tahu lalu producer atas suara. Oh, okay. Oh, mungkinlah ni kerja yang buat time yang sunyi jenuh ba. Oh, jadi aku lulus itu di dalam time lalu kami ni dah. Oh, terus leh ahon nama leh. Ahon mana ni mana terus ni mana. Okay, hari jadi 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 ini saya jadi telefon nombor ya jadi si mana ni hari oh jadi alam terus tu ye pita ba macam terus. Oh, kau mami. Oh, nampun jadi apa ba. Kau mami, kau mami, kau mami. Jadi aku jadi lengan ni leh setala kerja. Oh, lupa. Tahu mami terus, na? Okay, tahu mami semua. हाँ नीले मैं ऐ ओके ले मूली आप वाले बजीगा हो मैं उपो कहना ला ऐसा नहीं होगा दूर बियां ना जेसु वैन माये अन्य मालिया ते आगू वाला वे जो शिने माये चीज़ उनके चका अरे जो नो नीले पाले नो तेरी बीन माला वे मूले नालामी कोई จะเจ้าของเลยด่ะดูมีอะไรอ่ะมึงวะนั่นเลยเด็กดูกันมาลูกจีนฮะลูกเอาหน้าแม่มาเจอเนาะกูว่ามึงเลี้ยวลาบิลลี่ลาเรสุกันมาติข้ามาช้านี่แค่คุณบ้าลูกนี่แหละไม่แค่นี้เลยป๊อปแต่ว่าในเบนี่แหละบลูชี่อ่ะมึงเลี้ยวตัวที่มัวไปป๊อปตัวแบบมึงเลี้ยวเล็ดดูแลดาวพ่อกำลังนี่เยอะสักโอ้โหว่าอยู่ชิมมันมีพิจิโนลานี่ละกูรอหนึ่งเดือนพี่เหรอ ติงอ่ะมั่วมูชิมาสกัดสมีพี่เองเลยไม่เป็นไรวะเสียเองมั่วหัวใครทำหัวกว่าบุเกะกูยี่ไก่กันเชื่อสกัดแม่เนาะฮึกูกูสกัดตีจิ้งมีเนี่ยตีละเต็มยาวเหมือนมั่วมูไม่ข้าจะลากเอวเนาะอุลูกข้าจะเชื่อสาวนี่ฮึกูรักเอ็ดจิ้งมันเนี่ยพี่พ่อป้าป่อยเนาะอ๋อนี่มาดีเอ้หัวป้าอุลูลีเนี่ยจิ้งลูกเราเนี่ยมีเสียบีเก็บเอาเนาะ Oh, hey, the back car, no, the back car. Mami, no. Oh. What is it, Rolly? The back car is here. Hmm? Can you tell me about it? Hmm, I'll come. Yeah? So, I'll come. Hahaha. Why don't you tell me about it? Why don't you tell me about it? Okay, sir. Today, guys, so do Peter. Ne, sir, I'm here. I'm here. Come here. Let's buy some things. Let's buy some things. Wait, wait. That's not you, Lee. My uncle. Oh, ha, sir. Sir, you're too late. Oh, too so bad. Ah, ma. We need to help him. Come here. Lee, ma. You change your name. Go away. Go be to poor guy. Ne, do. Come here. Go here, Lee. You must have that poop. Hmm. Sir, let's buy some things. Lee. Oh, who? Okay, lah, kau ni pi. Okay. Muli lori, kau tu ni ya, tengin ni baru tak sih nubia. Okay. Lupa bawa mesia lori. Kau ni mah, bawa mah aman apa ni? Okay, lupa bawa. Muli ya, tuan lalun, cah lalun ni ni ya.
မူလီကတိတ်ဆိတ်များလွားကြည့်တယ်ကွာ तू တိတ်အလုံးလုံးတလို့ तू များလည်းလှုပ်စေချင်တယ်အဲ့ဒါတကွာတော့ဖြတ်တယ်ကွာဘာရင်ထုတ်ပုံမီလည်းမသိဘူးဟောဖုန်းလာနေပြန်ပြီဟောကျွန်တော်ကျွန်တော်သွားကြည့်မယ်ဆရာတော်လေးကျွန်တော်သွားကြည့်ပါမယ်ဆူတင်လိုက်တာကိုမြင့်ဖေရေဟယ်လိုအန်ကျွန်တော်မြင့်ဖေပါအော်ဆရာကိုဝင်လာလားမှားဆရာရှိလို့လားဆရာရှိပါတယ်ဆရာကျွန်တော်လည်းအားလုံးရှိပါတယ်ဆရာကတော့လည်းရှိပါတယ်ဆရာဟုတ်ကဲ့ဟောအခါမှာမဆရာရဲ့အခါမှာမယ်ကြားကြနာနာကိုအခါမှာမယ်ဟုတ်ကဲ့ဆရာလာတဲ့အချိန်လေးစောင့်နှိုင်းပါမယ်ဆရာ။အော်တော်အခုရင်မဲ့တယ်ဖုန်းလာတယ်ခင်ဗျာ။တော်အကြောင်းလေး။နားလားတော်။စားရထားပြီးပြီလား။လာပါ။မူလီယာဒရိုက်တာဦးမင်းလက်ကစင်းဒီမြင့်မူပါ။ကျောင်းတုံးရက်ခိုက်ဝိုင်းလုံးဝိုင်းစားပြောပါစကားပြောကြအောင်။ထိုင်ပါဦးတော်။တော်ကတော်ဝါသနာကြီးတာနော်။ตุ้มมาจี้เหวาดนาจี้สู่เงงๆเนี่ยยีมามีตาไม่หุล่ะอ๋ออะคู่แลลาดาหมองม้วนละกูเวอากูอย่ามาเวโอ้มูลีโออากูหลุเลยย่ะบาเดมูลีปี้เหกูย่ะปี้ดาเวฮอทด็อกตะตาเรมากุนเนาะมาเวตอรอเยมูลีอ่ะลิตะจิตตาโออเปญนี้ดิผิดอ๋อมนัวดาเลยโหตอรอหนัวปะมาล่ะเยชะรอตอรอโอตุ้มยาโอย่ะบาเดย่ะบาเดโอมาชะรอတော်တော်ဟုတ်ပြီပါလေကိုနှမရတော်တော်စိတ်မလားဟုတ်ပါဟုတ်ပါတော်တော်စိတ်နဲ့ရှိအောက်တိတ်ကြည့်အောင်တော့အပင်ပန်းခံရတယ်နော်အိုးတူမကြီးတော်တော်လေအခုလိုငွေချေးချမ်းလာတာအောက်တိတ်ကြီးလာခဲ့လို့ပေါ့ဟုတ်တာပေါ့ငရုတ်တထောင်စားတဲ့ပွင့်မလီလွဲ့အောင်တော်တော်ထိမ့်သိမ့်လာခဲ့လို့အခုလိုငွေနဲ့ကြီးနဲ့နေရတာပေါ့တူမကြီးရဲ့ဟိုအဲ့လိုဆိုရင်တော်တော်အောင်ချစ်တာချစ်တတ်မှာပေါ့နော်ဟာအိမ်မောတပတ်တခါအုံလုံးမင်းချက်စားနေကြ။ဟုတ်ကဲ့တော့။ဟုတ်ကဲ့နေ။တော့အုံချစ်ခင်းနဲ့အုံဒီလီနဲ့ပြေးလိုက်ပါ။ဟမ်။ချက်ရတော့။ဘာလို့ရှောက်ခိုင်းနေလဲ။တို့စိန်ကကာရိုက်ဖို့လား။မသိပါလေဆိုနေမ။ဒီမပွဲမူရင်အပြင်ကကျင်းပနေရတယ်လို့ပေါ့။ကိုမြင့်ပြေလို့လူရှင်တော်ရဲ့မင်းမီးကလေးရဲ့မင်းမီးအမေရဲ့တပြောတပါကြီးအလုံးလုံးနေကြတဲ့အခန်းအဲ့ဒါမျိုးအဆန်လေးကျင်တယ်လို့ပေါ့။ချစ်တော်ချစ်ဘုမအားလားကြံရှိချစ်ဖျားခင်းကျွေးမယ်ဆိုတော့ဒီကလထိုင်นี่ပြေးပြေးထားမယ်မင်းမီးလုံးမဲ့လူကဒီကလထိုင်ရင်နောက်ကိုဆွဲနော်မင်းမီးမီးလုံးမဲ့လူကဒီကလထိုင်ကိုဒီဘက်ကလထိုင်ကိုဆွဲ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 လीဆွဲနိုင်လားအေးဟောတော်ပြီတော်ပြီတော်ပြီဟုတ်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 မင်းလေးမဟုတ်တာမင်းမီးအမေလုံးမဲ့ဟုတ်လားဟုတ်တယ်လေတပြည့်စီနဲ့လက်နည်းဆုံးကြီးနဲ့ဆိုဘယ်ကြည့်လို့ကောင်းမှမလဲဟောဟာဒီလူဒီလူကြက်မွေးလေးမျိုးနဲ့ကြာမှရအော်လှဲ့အောင်ပါဗောဟာကိုယ်လည်းပြန်မနေပြီဟဲ့အဲ့ဒီမညူလေးစောင်းတာပြင်ပေးလိုက်ပါဦးနော်ဘယ်လိုဘယ်လိုလုပ်နေကြလဲဟိုတူများဘုတ်တလောက်တောက်တဲ့ကစားနေကြတာကဘုတ်တလောက်တောက်တယ်ကွန်ပျူတာကွန်ပျူတာမဟုတ်ဘူးမဟုတ်ဘူးမမတောက်ဘူးမဟုတ်ဘူးမဟုတ်ဘူးဆရာတော်ကြီးဟိုတူခါတဲ့ဟိုတောက်ရတက်လာတာတဲ့ဟိုမင်းမဟုတ်ဘူးဆရာတော်ဟိုမင်းမင်းမလုပ်ချင်ဘူးတဲ့ဟိုဖြစ်ပါတယ်နော်ကိုကြီးနော်ဟာကွန်ပျူတာခဏမပြောတော့ဗျာကျွန်
င်းကိုပြောပါတယ်ဆရာရေကျွန်တော်ပြောပါတယ်ကျွန်တော်ပြောမယ်ကျန်ရင်ဆရာတော်ကြီးကဆောင်းပြီးပြောသွားရင်ကျွန်တော်ပြောမယ်ကျန်ရင်ဆရာတော်ကြီးကဆောင်းပြောသွားရင်တော်ကျွန်တော်တွေပြောဖို့အချိန်မရလို့မပြောရတာပါတော်တော်ရေပြောကြပါလို့ဒီလေပြောကြပါလို့ဒီလေဟာတော်လို့ဟင်းတော်စိဟုတ်တော့စိဝါရအဒီမှာဟိုလက်ကင်လေးမေးပါလေခင်ဗျာရော့ယူသွားပါဒီမှာကျွန်တော်တို့ခောက်ဆွဲလေပြန်ပေးတယ်ပါဟိုမှာကျွေးလို့မွေးလို့လောက်ချင်မှလောက်ပဲတော်တော်စိနေဟုတ်ကဲ့နော်ဟုတ်ကဲ့ဟုတ်ကဲ့နော်ဟင်းသိပြီဘသူပြောမှမင်းမစင်ခြင်းမဲ့မစူးစားမဲ့နဲ့မဆန်းစစ်ပဲနဲ့မင်းခိုင်းညာစုတ်ခိုင်းတော့တာအကိုကြီးတို့တို့ဒီရှင်မှာမို့ကိုဒီလိုထင်တယ်မှမပြောပါနဲ့ပြောလေမင်းလုံးလုံးအကြည့်ပြီပေါ့ဖုန်းမကြည့်စားညီလေးအစေခံကြတာအော်မူလေးတယောက်တည်းပင်ပင်ပန်းပန်းအိမ်မှာတကုတ်ကုတ်လုံနေတော့တော့အစေခံမကြဘူးပေါ့လीဟာတော့ကြာလာပြန်ပြီဒီတယ်လီဖုန်းကြီးကဒေးတော်မဲ့ပြတ်တာပေါ်နေတာပဲဟောတရေကတော့လေဘာမျိုးကင်ပေါ့ဟမ်ဘာမျိုးကင်ပေါ့ဟာမင်းတော့ဒီမှာများလာရင်ဘာလို့လည်းနေရှာကြည့်တာမအော်မိမူကလေလိုက်ရှာစရာမလိုအချိန်ကြီးကောင်းခါလို့နဲ့ဟာတော့ဟာလို့ဟာဒီလို့အော်မင်းကငါ့ကိုတော်ကားတယ်ပေါ့ဟုတ်လားအချိန်ကြီးငါလည်းအချိန်ကြီးဟောလို့ရိုက်ယူနိုင်ခုမှာဟာကဲဟမ်ဒီနေရာနေရာရှောင်းဒီနေရာဒီနေရာလာရိုက်နေလာလို့ရိုက်နေလာလို့ငါတည်းမပြောလိုက်ရှင်ဘူいや、こういう姿描写ま、3年しびかも描だ。ジロは、ジロな。で、ジロ。ん?で、ジロでか。ん?これ。これを倒してね。とここさめ。よし、倒してみ。ほら。君がで倒んで。倒いめ。で、ばば倒じゃうか。ん?な?な?な?これ。ทิ้งเอาไว้กว่าถ้ากว่าเนาะปูเลี้ยมกะจาละอยู่ก็สึกก็บลูช่อเนี่ยบลูช่อเนี่ยบลูช่อมาเลยบลูไม่ช่อเนี่ยบลูไม่ช่อเนี่ยบลูไม่ช่อเนี่ยนี่โดอเปียนมาตั้วมาดูๆนี่กูเนี่ยเปียวๆป้าอ่ะไอ้เหยอดูๆต๊อกจังกว่าต๊อกอ่ะจ้าล่ะนะว้าวเกนี่เลยใจยาพวกกูต๊อกมึงอ่ะเอ๊ะแต่ด้ายเปียลาละสรอกมึงอ่ะปูต๊อกไหนเลยဟာကျွန်တော်တော့ပဲတော့မယ်ဘာလို့ဆိုတော့ဒီညခုကျွန်တော်ချိုးထားမှာအခုကိုကျွန်တော်ထင်ရမှာလားမြစ်တာချင်းပြန်ရင်ငေါနိုင်မှာတကွာငေါမြစ်တာသူမသိလို့ပါသူရဲ့ဖြောင်းမရတဲ့ညင်စိုးလေးတော့ငေါတို့ရဲ့မြစ်တာအဆောအုံကြီးပြစီသွားမှဆိုးရင်းနဲ့ကွာအချစ်နဲ့မကင်းနဲ့အမှုရာနှောင်းအတွင်းတွင်တွင်းမြင်မြင်ခြင်းနဲ့အကျဉ်းနာဖို့ကဲစင်ခင်မင်းစီစောမှာပင်အချစ်နဲ့မကင်းနဲ့အမှုရာနှောင်းအတွင်းတွင်တွင်းမြင်မြင်ခြင်းBanda Kandai
chi tuệ chi mu nhu nhu khen men say say the na bu chi the wrong a jai like ha de hu mong mong ni da ne pyu am sao chi la de khen an no wa mi ye pyu song na ve ကြာလက်ကြာစီပေါ့အချင်းနဲ့နားထောင်ရတာပေါ့ဟုတ်ဥဒါဆိုင်ရအောင်နေဦးမှာကိစ္စမရှိဘူးလေကျွန်တော်ကဂုခိကာလဘောတချင်းနေတာဟွာဆိုတာပါလားဆိုတော့ခင်ဗျာကြာလေဟုတ်ခလေးဆိုင်ရလေခလေးနာမယ်ဆိုလို့ဝန်ထမ်းနေဖတ်ဆက်လို့ရတယ်ကိုကြီးကိုညိုကြီးစမ်းမအောင်လာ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 ကြာနော်ဒီကောင်ကထွားမှာလာမှာပေါ့ကွာချမ်းကြီးရာကြီးလုတ်ပြီးလေကောင်းလေတန်ရှုံးနေရတယ်ဟုတ်ဒုဘောရကလည်းလေကောင်းလ
กูยังมาดีด้านมาเลยมาอาจารย์ซ่าเลยอย่าเต็มมีอ่ะอะไรเนี่ยมาเลยสงสัยเจตุเจ้ามากว่าตัวลูกจิตหรือเป็นบ่อเราแล้วสองตัวนั้นเนี่ยเส้นเปลี่ยนท่าอ่ะไม่ดีกีด้าเสียกระหม่อมลูกจิตหรือเป็นป้อมยาเราเลยแค่เปียวมาบ่กูเนี่ยโอ้ตุ๊กตุ๊กยังไม่นั่นเลยแกกูเลยมีกูเนี่ยสกัดเพื่อจะเอาเนาะเข้ามาเลยอ่ะเปียแค่ไหนมีมามาหมดเลยโอ้บาร์เรมดีบ่าว ตุ๊กเอ๋นายไม่นั่งเลยแกกูเลยมีกูเนี่ยสกัดเพื่อจะเอาเนาะเข้ามาเลยอ่ะเปียแค่ไหนมีมามาหมดเลยโอ้บาร์เรมดีบ่าวจ่ายนี่มาเลยตุ๊กเอ๋ตุ๊กเอ๋ป้าหนูป้าหนูบอกมาว่าเด็กกันน่ะเนี่ยเราต้องมาไปเชื่อสุดยามอะไรทีนี้มีเราสองคนน่าจะเจ๋งเองยังลูกจีน่าของเราไม่ยากหรอกไม่ยากซาเลยทุกข้าเลยไม่ติ้งหัวหน้าเลยแต่ที่เนี่ยต้องเดี๋ยวเนาะแต่ที่ข้าไม่น่ารักเสียงกับมาไต้หวันเซาอาชิเป็นยี่เป๋ซึ่ง
ตัวเราเช่กูคิดชีวิตเราจะเช่นใดเลยบ้างล่ะกูคิดแค่สามีเสียไปฮะแต่ที่บ้านจะเช่นสัวมาสัวว่าจะงานเจ้างานสัวมาดูไง เช็ดดอกเช็ดตาโยโย่ใส่เซไลเน่เอ๋มาว่าเราขากาจีนูเซียโตยาอ่าขมิ้นอะไรไปมาไปนี่เว้ยกระทะสุดเลยงาต้องลงสิกเลยเยอะ พี่สุเมตุยพี่สิงห์ต้องเห็นไหมลูกเนี่ยเดบิเมจินอยู่ที่ไหนล่ะเนี่ยเดี๋ยวเราอยู่มาพี่สิงห์ลูกเรียกมาที่ไหนพูดสุดาหรอตุ้งเพียงไม่ตัวเจ้าเลยซานัวรอปองซาพี่สิงห์สุยตั้งยังไม่เชื่อไหมเฮ้ยไอ้เดี๋ยวมากรุ๊ปมาเบาเนาะกรุ๊ปว่ารอบาสิกรันสุดดาวเด็ดไปไหนเอร่าดีจังช่างจะโคโค่โซ่มาเป็นสาวมาอุ้งตุ้งลิ้นลาวดูลามดาวเลยเว้ยซานัวบอกเว้ยหมูมีอะไรมา ไม่ลืมสร้างตัวเวมูอันนี้อะไรมาตามมาเอามาจากเอาหนอนนี่ในเอาโจซาจ้าเด้อเอ๋ถ้าเจ้าเลยสร้างหัวชิจ้าเขียนยาลูกตุ้งยาลาปีจ้าเลยมิจ้าเลยสาวเงี้ยกูเว้ยเสียดายมีเหม็นยังไงมาด้วยสิการเป็นแม่สาวอ่ะปีกันเชยอยู่ไหนสู้ถ้ารู้กูจะเข้าในการต้มยาพิซซ่าต้องเลยอยู่ตัวแม่ดูดีชื่อเดือดบีเลยเด้อปูเก้าเม็ดชิลูบาตัวนี้อันนี้เป็นอะไรเจ้าบ่กูว่าปีไรตุ้งยากูปีไรเนี่ยใส่ลูกมา
မမြဲတာအတိအဆန်းနေရင်ပဲတုံးနေရတာဘောတော်တဲ့ရဲ့ကုသိုလ်ပေါ့လေကံကြိုးအတိုင်းကံကြိုးရလိုက်နေလို့တော့ဘေးဖြစ်ပါမလဲကိုကလေကိုအကျန်းစီကလေးနဲ့ကိုကူကူပြီးမှဥမာပေါ့တို့ဂီတသမားတွေဟာချမ်းသာတဲ့လူတွေမဟုတ်ပေမဲ့တကယ်ထူးချင်ရင်တော့ဆင်းရဲဆင်းရဲမှာမပါနိုင်ပါဘူးကွာဒါပေမဲ့အင်းရှင်မကဖျားဆိုတော့မင်းတိထားမှာဖြစ်မယ်နော်ဒီလောက်ဆိုသိပါရဲ့ဗျာအခုစမ်းရင်းမှာဘလူအရေးချင်းနေရှိတယ်ဆိုတာကျွန်တော်ရေးမိပါဆရာတိတ်မှန်တာလူမြင်တင့်နေအောင်သာမဝိမစားရင်လူအထင်သေးရောပေါ်ပြီးမလိုက်ပြန်ရင်လည်းကို့မရှိလို့လို့ထင်တတ်သေးတယ်ကျွန်တော်တော့လေဝါသနာဘာဂီဆက်တိုင်းပြီဆိုလိုပဲကျွန်တော်ဝါသနာကိုကျွန်တော်ကမွေးတဲ့သားသမီးတွေတယောက်ယောက်ဆက်ခံနိုင်ရင်ကျင်နာပြီဟောတယ်နဲ့အကူတို့ရဲ့တူဦးဒီသောသားပေါ့ဆခြားတဲ့ကလေးရောပဲပြောင်းနေတယ်ဟိုမှာတပ်ပုံမတွေ့ရနေ့ကလေးရင်ဌာနပို့ပို့ထားရတယ်လေကွာဒါလည်းစိုင်းရဲ့စီမံလေးပေါ့ကွာအကိုတို့ကဂီတသမားတွေဆိုတော့နေ့ရဲ့ညရဲ့အလုပ်ချင်ရင်မရှိဘဲနဲ့ဆိုကြတိကြတာကိုကလေးနားမခံတာမှဆိုလို့တဲ့ကွာကလေးငိုသားတို့ဘာလို့ကလဲအဲ့ဒီဂီတသမားတွေအတွက်အနောက်ဆက်ဖြစ်မှာသူတို့လေဆိုတဲ့အချက်ကပေါင်းမှာပေါ့မဟုတ်ဘူးလားဟုတ်ကလေးစားဖို့တော့ဘူးရောဘယ်လိုလုပ်လဲတရားပို့ပေးရလားဒါဘို့ကွာစားကြည့်စမ်းပါကွာကို့ဝင်းအောင်ကိုမတထားတဲ့လူများဘယ်တော့မုန်းစရာကောင်းလဲတဝင်းတစ်ခါဝဝလေးလေးလှက်လှက်ပါပါဝစ်လို့စားလို့ရအောင်ဘယ်တော့များမွေးသွားမှာမဟုတ်ဘူးဟုတ်ဘူးလားအေးပေါ့မလေးနဲချိုးတယ်နေရတာရလေကွာသိစိတ်အားငြိတတ်တာဟုတ်ကဲကိုဦးစားသွားလေးလိုက်ဦးကိုဦးမြတ်ကြီးကျွန်တော်ပြန်လာအောင်မယ်ကဲလားတော်မြင့်မြင့်ရှိပါကားကြံခေါ်သွားလိုက်ပါဗျာဟုတ်ကဲ့ဟုတ်ကဲ့ချာတိကလေးကိုအကိုတို့ကသွားကြွာတာလားသူတို့ကလာဖို့မှာဟာသူကဒီကနေသွားခွာတာပေါ့ကွာသူတို့ပြန်ဖို့တဲ့အချိန်မှာတို့မရှိဘဲနဲ့လို့ခါလဲအမြင့်တော်တွေ့ကျင်နေလားတွေ့ကျင်တာပေါ့ကွာမြတ်တခြားအကိုတွေမှဆိုရင်ကလေးမရှိတဲ့လူကခံများများရဲ့ရှိပြန်တော့လေဒီပဲရောက်လာလို့အိမ်မမနေပဲနဲ့ကြောင်းရီကြောင်းစားသွားနေတယ်လူကြီးပဲအဲ့ဒါကြောင့်မတွေ့ခဲ့ရဘူးကိုနဲ့မကူနဲ့စမ်းပြန်လာတော့တစ်ခါလေးခေါ်လာခဲ့မယ်ကိုကြီးစမ်းမတီးတို့တွတ်တွဲလို့နဲ့ဈေးလိုက်သွားအောင်မင်းနော်ဆိုင်းစီမှာအကူကြီးတောင်းထားတဲ့မိတ်ဆွေတို့လည်းပြီးဆက်ရှိတာပြီးရင်နဲ့ပေါ့ကိုကြီးအခုလိုညီကုံမြောက်ထမင်းစားနေကြလေစပွဲပေါ်မှာအုပ်ပြီးသားပြင်ပြီးသားဆင်သင့်အုပ်ဆောင်နဲ့အုပ်ထားတယ်ဘုမကဲစမ်းသွားမယ်နော်စားတော့မလားကွာညီဖြည်းပေါ့ကိုမြားကျွန်တော်မစားသေးပါဘူးเออกว่าซ้ายอ่ะรอเสียอ่ะเปลี่ยนละรู้สิงยีเล่ตัวบาริอยู่ละแกอุ้มไม่ได้ตุ๊มาตุ๊มะโหเปยอ่ะตุ๊มะเสียเปลี่ยนอยู่อ่ะเนี่ยเล็ดส่องตาเมียโหแล่นน่ะเว้ยมิตรสุรีแท้มาแล้วกูเม็ดแต่ตู้โปบีขึ้นญาติเท่นน่ะเนาะอุตาซันเนี่ยดอมิ่มิ่นฉิงโกจี้กว่าอุตาซันก็อัจฉุไสปั่นရှင်ดอมิ่มิ่นฉิงก็ปิ๊นมิ้นไสปั่นရှင်ตรุ่นเหี่ยวกากีตวาทนาปาโลเอ็งโกวินถั่วနေจาไปแม้อัจฉิงจาတော့ไม่ดูจาหูกว่าญีเล่อ่ะဥတာဆန်ကကိုကိုကန်ကန်ဒုရုတ်တန်းနာမှာကြိုက်တယ်ဒါကတော့ခစ်ရည်စည်းကြောင်းအရာကိုကွာခစ်ဆိုတာလူကလုတာပါကွာအဲ့ဒီလူကလည်းကိုကိုကိုဘယ်လိုလူမျိုးလဲဆိုတာစမ်းစစ်ကြည့်မှာပေါ့ကွာဒီတောင်စုဘွားတိုင်းရင်သားဆိုရင်တိုင်းရင်သားဆိုတဲ့လူကလုတဲ့ခစ်ကိုပဲလက်ခံမှာပေါ့ကွာဂီတဆိုတာပုံစံမျိုးမျိုးရှိတာပဲစစ်မှန်တယ်မစစ်မှန်ဘူးပြောင်မြောက်တယ်မပြောင်မြောက်ဘူးဆိုတာအချင်းကဆုံးဖြတ်မှာပါကွာဟာအမျိုးသားစောင့်နေလို့ဖြစ်ပါမယ်ဒီလေကကျောင်းရတဲ့နိုင်ငံသားယဉ်ကျေးမှုကိုအတူယူကို့ယဉ်ကျေးမှုနဲ့နှီးနှော်ပလဲရောစပ်ပြီးတိုးတက်အောင်လုပ်တာကိုမပြောလို့ပုံလူကူးချတိုင်းပါလာပြန်ပ
ဘာသာပြန်လဲဆိုတာတော့မှပြီးပြီးပြင်းပြင်းမဟုတ်ဘဲနဲ့ကြက်ကြော်မလို့ဘာသာပြစ်လို့ပြောရစီကွာအဲ့ဒီဘာသာပြစ်အင်းမျိုးတွေညာလိုက်တော့ချိန်ပြီးဝိုင်းဝန်းတားဆီးပေးဖို့လားတို့တောင်းမယ်ကွာတားဆီးတဲ့နေရာမှာလဲတိုးတက်တဲ့ယူဆနဲ့မှဖြစ်မှာနော်တူတာဝါရဆိုနဲ့မဖြစ်ဘူးရကျော်ပါမင်းညင်းနေရတယ်ငါတကားပြောသွားမှာတော့ဒီကောအဲခုနကဦးတာဆာဦးတာဆာကအဲ့ဒီဘာသာပြက်တေးတွေကိုတိတ်ဆိုးချင်တာကွာအနုပညာဆက်လို့အဲ့လိုပဲမှာပေါ့မြန်ငါဆရာလုပ်လားဟုတ်လားမဟုတ်ပါဘူးကျွန်တော်တို့လူငယ်အမြင်ပြောပြတာပါနို့ဒေါ်မြင့်မြင့်ရှင်ကြီးကြတော့ဒေါ်မြင့်မြင့်ရှင်ကြတော့ဗမာသားနဲ့စစ်ပါရဲ့ကွာရိုးလုံးအကြီးတော့အိုးလိုရတာဖြစ်နေတာပေါ့ကွာအဲ့ဒါပြောတာပေါ့ဗမာသားစစ်စစ်ထဲမှာလဲခစ်တဲ့ဗမာသားအစ်စ်ကလေးတွေပါဖို့အရေးကြီးတယ်မလားပေါ်မင်းလေးပေါ်တမင်းဟင်းနေမအေးခင်စားလိုက်ကြလို့ကွန့်အပီရဲတို့ဇာရဲဟင်းကြော်ရဲဆိုင်ဖို့ရလို့တော့မေ့တော့ထင်ပါရဲ့ကွာဒီဆန်ကြီးပေါ့ကွာဘယ်ခင်မမမျိုးနဲ့ငါပြည့်နေတို့ဇာဘယ်ဒါနဲ့ပဲထမင်းစားလိုက်ပို့ကွာဟုတ်လားဗီတာမင်အောင်ပြည့်စုံသေးတယ်ကြွားရဲဆိုတာမူရင်းနဲ့ချက်ကားတာကိုခေါ်တယ်ကွာကြာတော့လဲဒုံရင်ပြောင်းတာပါပဲရေတွေခဲပြစ်ချတဲ့အခါမှာစက်ဝိုင်းကလေးလာတယ်လို့ပေါ့ကွာစိတ်အမလေးပြူပြူပြည့်ပြည့်နဲ့တဲလှနေတာဘယ်မင်္ဂလာဆောင်သွားအချင်းဆိုလို့လဲဟုတ်ကူလေးရလေပူတင်းနဲ့ကတချင်းတိုက်နေတာကိုလေးမတွေ့ဘူးမတားဘူးလားဂီတပရိသာဘက်မှာတွားပြီးတော့တချင်းဆိုရှင်းဟုတ်ဟုတ်ကိုအားလဲရှိုးနဲ့မိုးနဲ့ကိုလက်လက်ဂီတပရိသာဘယ်ပဲလားအေးကွာဒီတစ်ခါသူနဲ့တူစင်းနှမောတက်ပြီးတော့တူတွဲတချင်းဆိုရမယ်ဆိုဟုတ်ဒါဖြင့်ဒါရီယာစိုင်းဆင်ပြထားတာတွေပဲခင်ဗျအေးပေါ်ကွာသူမြတ်တာလက်ဆောင်ရလာတာတွေကိုချုပ်ပေးတာတဲ့ကိုယ်နေတဲ့ဓာတ်တွေပဲတတ်နိုင်မယ်ကွာတိုင်းရင်တိုင်းဘာလို့ဒီဘောကနာလဲဆိုဘာမှလည်းမသိဘူးကျွန်တော်လည်းပြန်တော့မှတင်တယ်ကိုအကိုတွေအိမ်လဲစုံပြီပဲဟာဟမ်ဟောမင်းငါအသက်ချင်းဘလောက်မှကွာတာမဟုတ်ဘူးတစ်နှစ်ချင်းတစ်နှစ်ငယ်ကွာငယ်ငယ်တည်းကတငယ်ချင်းလိုနေလားမင်းကအိမ်မှာကြာရင်နေရမယ်မဖြစ်ကြနဲ့မဖြစ်ဘူးတိုင်းရင်မဖြစ်ဘူးပေါင်ခံထားတဲ့ပြာအခုလာရွေးနေပြီ။ငါတို့တရားဟာတွေပါပြန်ပေးရမှာ။ဘုလို့တရားဆွဲခံရနိုင်မယ်။ချုပ်ပါဟာချုပ်ပါ။တွားခံကြီးလာခံကြီးမှဖြစ်ရတယ်လို့မတည်အေးရဲ့။အရှိကွေးတော့မှာပြီ။မတော်ဘဲနေလိုက်ပေါ့။နောက်တစ်ပွဲပေါ့။ကဲလက်ဝင်လက်စားတွေမေးလား။ဘယ်ဟုတ်လိမ့်မလို့အားလုံးပေါ့။ဆရာ။ဆရာတော်လေးရော။ဟိုတော်တင်းရောလာကြရဆရာ။ဟို။အားတော့နားပါတယ်ဆရာ။ကိုကျွန်တော်ဆိုင်ပါလေ။ဒီနေ့ဟိုအထက်အနေရလူတွေလာပြီးဗျုံနေပွဲတော်ရှိရဆိုပြီးအင်ဂျင်တွေပါလာတောင်းနေတော့ကျွန်တော်ငားထားတာဒီပြန်တောင်းမလာတာပါဆရာငားထားတာလေဟုတ်ကဲ့ဘာတွေလဲကြာဟိုပါပါအဲဒီအင်ဂျင်ရဲ့အဲဒီအင်ဂျင်ပေါ့ဗျာဟိုကျွန်တော်ဆီကနေပြီးတော့ဆရာတော်လေးငားသွားတာပါဟိုဆိုင်မှာသူများမယူသေးတာဆိုရင်သူငားနေကြပါပဲဆရာရဲ့အချိန်မီနဲ့ပြန်ပြေးရှာပါတယ်ဗျာဟိုခုကတော့လေဟိုအထက်အတဲ့လူတွေကအတင်းနဲ့ဗျုံနေဆိုလာတောင်းတော့ဟာသွားတယ်ဆိုပြီးကပြန်လာတောင်းတာပါ
ိတ်တော်မဆိုးပါနဲ့ရှာနော်ဟောဒီအင်းဟောဒီအင်းပြပါလဲဒီလိုပါပဲရှင်ဗျာလက်ဖက်ရဲ့အဆုံးချုပ်ဖို့ဆိုပြီးတော့ဟုတ်ကဲ့ဟောဒီချိတ်ပစိုးလေးကိုကျမဆိုင်မှာလာအပ်ထားတာဒီချိတ်ပစိုးဟုတ်ကဲ့ဒီဒီယာဘောဟုတ်ပါတယ်ရှင်အဲ့ဒါကျမဆရာကတော်လေးကိုငားလိုက်တာအချိန်မတိုင်ခင်ပစ္စည်းရှင်ကလာရွေးလို့ကျမလည်းပြေးလာခဲ့ရတာပါဆရာကတော်လေးဝတ်တဲ့လုံကြီးအိမ်ကြီးတွေလည်းအတူတူပါပဲရှင်ကျမလည်းဥစားဆောင်လို့ကျမရဲ့ပင်းမင်းဆိုင်မှာလာအပ်တဲ့အထင်ဖန်သမျှပိုက်ရှင်လာမရွေးခင်ဆရာကတော်လေးကိုဒီလိုပဲငှားငါထားတာပါသူခင်ဗျာလည်းအချိန်မီပြန်ပြေးရှာပါတယ်ရှင်မေတ္တာလက်ဆောင်ရတယ်ဆိုခုဘယ်နဲ့လုံးလဲဘယ်နဲ့လုံးမလဲဥတာဆောင်တဲ့ဒေါမင်းရှင်တို့ကလည်းတညလေးတောင်မှမဆိုင်နိုင်ဘူးမင်းကြမှာလာယူလဲဖြစ်သားနဲ့ဥစ္စာဟဲ့ဟဲ့ဆိုင်ဟိုဟိုလုံးလက်စားနေတော့မရဘူးနော်ဒေါ်လာလဲဆိုင်မှာလူတွေထိုင်ဆောင်နေလို့ပါကွယ်ဟုတ်ပါတယ်ဗျာကျွန်တော်ဆိုင်မှာလည်းလူတွေထိုင်ဆောင်နေကြလို့ပါဟုတ်ဗျာပျော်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 ဆိုလက်လာကြပြီနဲ့ဒူတယ်ဒီအိမ်ကတက်သွားတယ်လေဒီတာဘူးဦးဝင်းမြအိမ်ဆိုပဲကျော်ဦးတာတောင်ဒေါမင်းမြင်ဗျာပါတယ်ပြစီလိုက်တောင်းတာတော့တောင်းကြလားဗျာလုံးဝဆရာလေးရှင်ကျွန်တော်မိမလက်ဝတ်လက်စားတွေအပေါင်ခံထားတာဘယ်လိုလဲဗျာယူရင်းမြပြန်မင်းမဆိုတော့ဒီတိတ်ခက်တာဗျာတော်ပြီမြေမမနဲ့ကျွန်တော်ချိတ်လို့ကြီးဒီညပေါ်တော့မဝင်ပါဗျာကုသဆန်းကျွန်တော်ပြတ်သားမှာဝှက်ဖို့အပေါ်အင်းကြီးကပြောပြောပြက်ပြက်လုံးလုံးလက်လက်ဒီမြေရမစို့ဘယ်မလို့ဟုတ်တယ်လေကျွန်တော်အင်းကြီးကျဲနေတာကျင်းခိုင်းနေတာလေကြောင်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 နဲ့လေဗျာဒီညပွဲဥထွဲဗျာကုသဆန်းရဲ့ဟောကိုဝဲဦးလေအကိုလာဟုတ်တယ်ဒါကျွန်တော်အကိုပဲဒီကကိုဝဲဦးလေအကိုဆိုတော့ဟိုကအကိုမင်းမှာပေါ့ဟုတ်လားဟုတ်ပါတယ်ခင်ဗျာဟိုဒေါ်တင်းနဲ့ဆိုရင်တို့ကအင်မတန်ရင်းနှီးတဲ့မိတ်ဆွေတွေပါအေးလေအပေါင်ခံတဲ့လူကလူကောင်းသူကောင်းတွေဆိုတော့ဝစ်ပါစေဝစ်ပါစေမနှက်ဖာမှလာရွေးပါမယ်အကိုရဘယ်လိုသဘောကိစ္စမဖြစ်ပါဘူးကိစ္စမဖြစ်ပါဘူးကျွန်တော်ဒီနေ့ပဲပြန်ပေးခိုင်းလိုက်ပါမယ်ဟိုခင်ဗျားတို့ဝစားတယ်လေကျွန်တော်အခုပဲချုပ်ပေးလိုက်ပါအနေပါစီနေပါစီခင်ဗျားတို့အကိုတွေနဲ့ကျွန်တော်တို့ကမကင်းရမကင်းကြောင်းနေပဲဥစ္စာမာကားရကိစ္စပဲဗျာမလက်ဆက်နဲ့စက်တာဝစ်ပါကိစ္စမရှိပါเอลจี้ก้าวนี่ล่ะครับน้องนี่มาจําปุ๊ไล่เลยย่าบาเลยครับจนมาตะวันชื่อบาเลยครับจนอคูก็ชุบไปไล่ไปมั้ยเปียวนี่จ้ะครับค้านได้ไปอยู่ลาลาไกลดอติปิสิริขมย่าไปอยู่ล่ะก็เนาะอ๋อกูนี่จนเปลี่ยนไล่อ้อมเหมือนโอเคကိုညာဘလားကွာဟမ်ဟမ်ရှင်အဲ့ဒါလိုအပြက်ရှင်းတာကောင်းတဲ့နဲ့ကွာတော့အကြွားတန်စကားမမနဲ့ဟာဘလို့ချက်ဖို့ကောင်းလဲရှင်းရအောင်ကဘသူကတခိုးလို့ဆွဆွဲသွားလို့လေဘသူကဟောငှားဝင်မှန်သိကြလို့လေသူတို့မသိပေမဲ့နင့်အပါနဲ့နင့်ကြီးတော့ပင်းမင်းဆိုင်နဲ့အချုပ်ဆိုင်ကသိတာပေါ့ဘာပြောမလဲရှင်ရိုင်းရိုင်းဆိုင်ဆိုင်ပြောစရာဘာမှမလိုဘူးရှင်းညီရှိတော့ရှင်ကတတိရှိနေတယ်ပေါ့လေဟေးမိမသားမို့ညားနေတာကွာမင်းလားပစ္စည်းညက်ကိုကြောက်တဲ့ခင်ရည်ကျင်သေးတယ်ရည်ပါရည်ပါဒီဟာလေးရည်ပါတယ်ပစ္စည်းညက်ကရှင့်ကိုငယ်ရိခောက်ယုံမရွက်ဆွဲယုံဘိုက်ခောက်ဆွဲယုံလောက်နဲ့ဘယ်တော့မှကျင်းတတ်ဘူးတည်းချက်ကျွေးတာစားရင်စားကြည့်အစိတ်ခတ်တတ်ပြင်မယ်ကကြီးနဲ့ကိုထိုးတတ်မယ်ဟာဟာဟာဝထုတွေဖတ်ပြီးစိတ်ကူးတွေရင်းမနေနဲ့ဖနောင့်နဲ့ပေါက်လိုက်ရတစ်ချက်ပေါက်ပဲရှိတယ်အောင်မင်းလီပေါက်မယ်ဖနောင့်ကြီးကတတ်တည်ရှင့်အပြင်ဘက်ထွက်ခစားမှာတတ်မယ်ဆိုတော့ကြွားမောတကားမှာရက်လေသာရက်တယ်ရက်တယ်ဘယ်မလဲကိုတာမနောက်ထွက်ခိုက်စမ်းမရှင်ထွက်ခိုက်စမ်းမရှင်နဲ့ကျမနဲ့သူသေးကိုသေးကြည့်မရအောင်ထွက်ခိုက်စမ်းမရှင်ထွက်ခိုက်စမ်းမဟာဆောင်းဘယ်လိုဖြစ်လာပြန်တာလဲဘာဖြစ်လို့တော့ဒေါသကြီးရတာလဲဘယ်လိုဖြစ်လာတာလဲဆိုတော့ထမင်းရှာပြီးမျက်နှာတုပ်ကချုံလာတာလေငါမှဒါပဲဝစ်စရာကြံတော့ဒင်းဆိုတာတမင်ရွက်ကြတာပြီးတော့ငါ့ကိုဖြစ်သည်မအပြစ်ဒီကောင်မခေါင်းမပုံချतू आ नामे गांव อยู่ล่ะงาโดดาไม่ผิดหรอกล่ะเอ้งาแลเยเล้หลุนนี่นางเหยใบเนี่ยสุดเจ๋ไปวิสยาชื่อเหรออันโซเรอเนเนี่ยวิปะอ๋อต
ตนาเสียก้องไล่ตาตนาเสียก้องไล่ตาจุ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 บ่ฮะอกูเค้าไม่รู้ไม่เสร็จจ๋าอูล่ะเปียไม่เสร็จป่าวทิ้งหมดไปตัดฉินเลยตะเนตะเลลีหุบปีมาเปลี่ยนไปไล่ก็บ่ได้มาหมดโลเลยคู่ตัวเต็ดๆงาตึกข่าวฉะจินโลจิ๊ดๆเปลี่ยนไปไล่ตาโอ้ไม่ใช่ไม่ใช่อูบ่บาพี่โลงาจั่วเลุ่นเนี่ยมางาบีจั่วล่ะเล่นน่ะเว้ฮึอะเต อ่ะเตกูตาเนี่ยกูตาแกไซนี่ง่ากูตัดฉินตัดฉินน่ะตัดฉินดิ้งโหเลยซึ้งๆเนี่ยจี้หาโหตัดฉินครับงาเลยอโกเรเองโหเองบ้าสิยောက်แกบี้ดิตูรุดิยังผิดตาโหไปจี้ๆไปเปลี่ยนล่ะกูงายังผิดฉินเลยไอ้นี่တော့เนี่ยสังง่ากูงาตัดไปไม่จริงล่ะกั่นกวนเสียไม่ใช่หรอกกั่นกวนเสียไม่ใช่หรอก แกกูเนี่ยขมย้าเนี่ยจนเราตะหนิจี้ตะหนิไงหมดตะเงินจิ้นหลุไปยังขึ้นเลยจ้ะโอ้เมียเอาตะโลเปลี่ยนตัวเนี่ยตะเงินหลุดแล้วกองทุเลยฮะดีกูมาหลอกตาหลอกซุ้มมาเลยมากกว่า เมียงามหัวเราเมียไหนไม่เช่นนั้นบ่เลยเอตื่นรู้แล้วบ่ไหนนี่ก้องก้องไหนเนี่ยก้องก้องไหนเนี่ยพาไปเอาไหนตีแม่เมียตีกุลีต้องเอาลูกโซนี่ต่อจากเล่นลงไปเนี่ยสักใจใจเลยอะมาตีละโอ้สักใจใจอะมาพี่ลุงไม่มีเปลือกกับว่ากุลี อ่าเนี่ยทำไมไม่ซื้อเพี้ยนมาเพี้ยนมาซื้อเดี๋ยวเนี่ยเลดี้จะมาช่วยพี่เลยมันทำก่อนนะโอ้นี่ก็จะเกลือเปล่าเลยหึง่ายอีโมมาเลยนี่ง่ายจุ้ยเนี่ยทำไมโมเลยซ่าหึง่ายเอาจ้าเลยโซฮาดิเลยเกะโซฮาโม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 อันนี้อยู่อันนี้อยู่สิงาบาปาร้อนเนี่ยตู้ก็เปลี่ยนข้าวเปลี่ยน ไปกินเลยสู้ไปวางเลยสู้กัดจีนเนี่ยทุ่มเลยสู้นี่เป็นซาไปท่าเนาะไปท่าไปท่าอีพอดีมาตุ้ยเดี๋ยวขอเนื้อทุ่มมาเนื้อทุ่มมาตีฮะนี่เลยทุ่มมาเอ็ดลูกคลีนเลยต้องเล่นไม่ใช่บ่าวกว่ามาตีเอเยแล้วสั่งเยอะฮัลโหลเจ้าป่าบีเนาะเปลี่ยนอยู่ตัวป่ะอ้าวมีลูกสาวไม่เบี้ยวป่ะ ดีอะไรเว้ยน้ากูบาดเจ็บซีมาไปอยู่ไม่รู้จะเอาหมัดป่ะตะขาเร่เว้ยเช็คไว้ไม่ได้สิเนาะแกหากูเลยไปเชียร์ซีอูตู้เปลี่ยนซีเปลี่ยนปุ๊บเลยป่ะไปเชียร์จะเนาะวะสายรูอกูรูอะคลีโอคลีเร่งฐานะปุ๊บปุ๊บทาร์อเอ็มมันลุ่นละละยังพี่ไหนจ่าเลยชาติกลีดาเอ็มมันเชียงตู้งี้อะจะเนาะงี้อะหรือเปล่า เอ้อถ้าจอมูยังผิดเมจันเนี่ยคลีโกเอเลมาท้าไปแล้วสิปีญีနိုင်จ๋าบาซี้สุดเลยซี้ตนาเนี่ยจนเราเอาละส่งไปเลยดาใบแม้ผ่าเลยดาใบแม้ดาใบแม้ยังก็เสร็จผิดนี่จ๋ามาบาเว้ยตู้อิจินโกอิจินผ่องနိုင်จ๋ามาหมดเว้ยฮล่ะ
ညာရောက်တာအိမ်ဖက်တောင်လှဲ့မွေအကိုကြီးပြန်ရောက်ပြီဆိုမနေ့တည်းမှာလူကမာကြီးပြောမှတီးရလားအေးအဲ့ဒါလိုခက်လဲဆန်နေရင်လဲရင်ကြည့်တယ်ဆိုတာတော့အကိုကလက်ခံတယ်ကွာအမေစကားရောဖော်ရလုံနေပါနဲ့ဘာဖြစ်လို့ရရောက်ချင်းမဝင်လဲပြောညာတော်တော်လေးမိုးချုပ်သွားလို့ပါဆန်နေပြီပါအောင်ရှိုးနေမွေနဲ့အခုဘယ်သွားမလို့လဲသမီးတောင်းသွားမလို့ဟင်ဘာလို့သမီးလဲမိဘနှစ်ပါးရဲ့သမီးအမေဆန္ဒကိုနောက်နေပြန်လာဒီမှာအကူမျက်နှာမြင်ကလေးကမေးချင်တာရင်ထဲမှာအလေးလေးတက်နေတယ်သိလားဘာရီနေမလဲဆိုတော့လေတည်ပြီးသားလားအဲ့ဒါကြောင့်ညကလေးကဘလူဖြေရမယ်ဆိုတော့ကြာကြာနာနာစဉ်းစားထားပြီလားအဲ့ဒီတော့အကူမကြီးတွေဟာအိမ်ရှင်မကောင်းပီသားတဲ့ဇနီးကောင်းပီသားတဲ့မိမာတွေတချောင်းတွေ့ရပါတယ်။ဟင်းအဲ့လောက်တောင်းမဲလား။နေဦးလေ။အဲ့ဒါလို့အဖက်ဖက်ကတော်တဲ့မိမာတွေဖြစ်စီကမင်းတို့တူးချင်းဟာတနည်းအားစီမှာတော့ခွင့်မလွတ်နိုင်လောက်အောင်ဆိုးတဲ့ညင်ကလေးတွေပါနေချောင်းတွေ့ရပြန်ရော။ဟဲ့ဒီလိုဆိုရင်အကူအကူတွေတနာပါတယ်နော်။တို့တနာရမယ်ဆိုရင်ကမ္ဘာလောကထဲမှာရှိတဲ့ယောက်ျားတွေမှန်သမျှဘူး။တနာမလို့ဖြစ်တော့မှာပေါ့။တကယ်တော့ယောက်ျားတွေဟာသူတို့ရထားတဲ့မိမတွေမှာရှိတဲ့မဖြောင့်နိုင်တဲ့ညင်ကလေးတွေအတံကိုခံနေကြတာပါ။အမေအဲ့ဒီလိုတစ်ဖက်တည်းမပြောပါနဲ့။မိမတွေလည်းသူတို့ယောက်ျားတွေရဲ့ခွင့်မလွတ်နိုင်တဲ့ညင်ဆိုးလေးတွေကိုတက်လုံးတက်ကြီးခံသွားရတာပဲမဟုတ်လား။သိဆိုးလိုက်ရင်တော့မှနားစရာရှိရင်လွမ်းစရာကလေးနဲ့ဖြေးဆိုသလိုဘိုးအရင်တုန်းကတပယ်လုံးပျော်ခဲ့ရှင်ခဲ့ကြတာတွေကိုညံတွင်းပြန်လွမ်းလိုက်မယ်ဆိုရင်မုန်းစိတ်တည်ပြပါနဲ့ကဲကဲတရားဟောစရာလက်တည်ကြည့်ရဲ့ဟောတာမူဆမ်းပါဦးသူတို့ကဖက်ဖက်မှာတော်ပြီးတော့တဏှာမှာခွင့်မလွတ်နိုင်အောင်ဆိုးတယ်ဆာနာကြတော့ဖက်ဖက်မှာနည်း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 စီဆိုးပြီးတော့အားလုံးကခွင့်လွတ်နိုင်ပါတယ်တမျိုးစီပေါ့လေဒါကြောင့်ဆာနာမိဘနှစ်ပါးစီမှာကိုကသမီးတောင်းမယ်ဆိုတာဒါလားမမို့ကောင်းလိုက်တာရွေးတဲ့ချစ်သူတွေးတဲ့ချစ်သူမတွေးတဲ့ချစ်သူယူယူလက်ဆောင်ယူမရှက်ပေါင်းတမှုလက်ဆောင်ယူယူယူချစ်တဲ့ချင်းနဲ့อยู่နိုင်ကြည့်